သာသနာတော်နှစ်2548ခုနှစ်ကောဇာတက္ကရ1365ခုနှစ်ဘုရဟိမန္တဆောင်းဥဒုဆောင်းတွင်ကာလတပူတွဲလမ်းပြီကျော်15ရက်လခွေပေါ့73ရက်14ရက်အဲ့ဒါ14ရက်လခွေ2004ခုနှစ်နလာပိုင်းဖေဖော်ဝါရီလ19ရက်နေ့ညနေတွင်ရန်ကုန်တိုင်းလာတာမြို့နယ်လမ်းမတော်ခွန်ရင်စီတရုတ်ဗုဒ္ဓဘာသာဘုရားရှိခိုးကျောင်းအတွင်း၌ဆင်ရင်ကျမပြုလုပ်အပ်သောအဘိဓမ္မာလက်တွေ့အသုံးချပင်တန်းအမှတ်စဉ်151ရောက်ပါပြီဗျာဝေဒနာဟိတုသောကိစ္စဒေါသလမဏဝတ္ထုသောဆိုတဲ့ဝေဒနာအဖွင့်ကိုပြောနေတာပေါ့ဝေဒနာကဒုက္ခဝေဒနာဒုက္ခဝေဒနာအဒုက္ခမဒုက္ခဝေဒနာလို့ဆိုလို့ရှိ၃မျိုးနောက်တစ်ခါကျတော့ဒုက္ခဝေဒနာဒုက္ခဝေဒနာသောမနတဝေဒနာသောမနတဝေဒနာဥပိ္ပခဝေဒနာအမှန်ကတော့အဒုက္ခမဒုက္ခဝေဒနာလည်းပါရမှာပေါ့ဒါပေမဲ့အဒုက္ခမဒုက္ခနဲ့ဥပိ္ပခနဲ့တူလို့ကိုယ်နဲ့ပတ်သက်ပြီးတော့ရယ်စိတ်နဲ့ပတ်သက်ပြီးတော့ရယ်၃မျိုးဖြစ်တာဒါဝေဒနာနဲ့ပတ်သက်ပြီးတော့ရယ်အဲတော်တော်များများပြောခဲ့ပြီပေါ့ဟောရှိတုန်းကဝေဒနာစေတသိက်မှလည်းပြောခဲ့ပြီဝေဒနာဟေတုတော့ကိစ္စအဲဟေတုကြတော့လည်းပဲဟေတုပစ္စယတတိတုန်းကပြောခဲ့ပါတယ်လောဘဟိတ်ဒေါသဟိတ်မောဟဟိတ်အလောဘအဒေါသအမောဟဟိတ်ပေါ့ဒီနေ့ဦးဇင်းတို့ပြီးခဲ့တဲ့အပတ်ကစိတ်နဲ့ပတ်သက်ပြီးတော့ဝေဒနာကိုခွဲခွဲသွားတာအကုသိုလ်စိတ်ဆန္ဒပါခွဲပြီးသွားအဟိစိတ်ဆက်ရှိပါလေခွဲပြီးသွားဆက်ရှိပါမှာကရိယာစိတ်ကလေးတော့ကျန်တာပေါ့ဟတိတပတ်စိတ်လေးပိသတ္တရံဝေဇံသကုဝိညာဉ်တံပတိဆိုင်တတိတနာဝုတ်သောမေဇာတော်တော်ဝေဇံသကုမေဇာတော်တော်ဝေဇံသကုဝိညာဉ်သောတာဝိညာဉ်ကာဏဝိညာဉ်သိဝဝိညာဉ်ကာယဝိညာဉ်တစ်30နှစ်3လို့ပြောခဲ့အောင်တစ်30နှစ်3အလုံး16နောက်ကပါထက်တယ်မနောဓာတ်ဝေဇံဝုတ်သောသက္ခုံရှိပါအဲ့ဒီသက္ခုံမှာဗာလိကျန်နေတာလေဆိုကရိယာစိတ်ကလေးကျန်နေဒီမှာကတယုတ်တွေခွဲနေရင်စိတ်ပါတယ်လို့ရှိတယ်မပါတယ်လို့ရှိတယ်အဖြစ်တော့တချို့ကစာမွေးဖြေလို့တဲ့ပုံကူအတွက်ကြတော့ဒီတရုတ်ခွဲတာတွေကအသုံးကျတာပေါ့စာမွေးပဲအောင်ဖို့တော့အသုံးကျတယ်တန်ဖိုးကြီးတယ်ပေါ့တကယ်တမ်းလက်တွေ့ချဖို့ကြတော့အသုံးတတ်မှရပါပါပစ္စတော်တော်ဝေဇံဥပိ္ပခသကုဝိညာဉ်တောတဝိညာဉ်ခန္ဓာဝိညာဉ်ဇိင်္ဂဝဝိညာဉ်ကာယဝိညာဉ်ဥပိ္ပခသံပရိဆိုင်ဥပိ္ပခာတန္တိရဏဥပိ္ပခာနှစ်ပါးသောမနတာတပါးအဲ့ဒီတံပရိဆိုင်ပြီးတော့တန္တိရဏမှာတန္တိရဏဆိုတာဒီကုသလဝိပက်နဲ့ရှိတယ်အကုသလဝိပက်နဲ့ရှိအကုသလဝိပက်မှာတော့တစ်မျိုးတည်းပဲဥပိ္ပခာကုသလဝိပက်ကြမှာနှစ်မျိုးဖြစ်သွားတာဥပိ္ပခာနဲ့သောမနတာဒါဘုရားရှင်ကိုရမြတ်ကြီးရဲ့ဉာဏ်တော်နဲ့မို့လို့ပါအရှင်သာတိဗုဒ္ဓမထေရကြီးတို့ဉာဏ်တော်နဲ့မို့လို့ပါဒီဥပိ္ပခဝေဒနာသောမနတဝေဒနာခွင့်ရတာအလွန်ခက်ဒါတမို့အတ္တကဆရာကြီးကနားလည်အောင်ပါပြောတုံးဆိုတော့ဟုတ်အနိဋ္ဌာယုံတွေ့ရင်ဥပိ္ပခပေါ့အခုတို့ယူပြီးတာဒါပြင်အိဋ္ဌာယုံတွေ့ရင်ဟိုအိဋ္ဌာယုံနဲ့အာယုံချင်းတူတူဥပိ္ပခပေါ့ကွာသူလည်းအကျိုးပေးတတ်တယ်ဟင်ဒါမြင့်သောမနတကဘယ်ကလာတာတုံးအော်အိဋ္ဌာယုံကြတော့တခါတလေတချို့ကကွာအိဋ္ဌာယုံကိုအတိအိဋ္ဌာယုံထင်ရလေးတာအတိအိဋ္ဌာယုံဆိုတာရှိကြလေးတာတန်ခါတော့တန်ခါယဟန်တော့ယဟန်ပဲဒါမဲ့ជីညိုဇပွဲမနောပါဝနိယဖြစ်တဲ့ပုဂ္ဂိုလ်ရမနောပါဝနိယမဖြစ်တဲ့ပုဂ္ဂိုလ်ရကွာတာပေါ့သိတယ်နော်မနောပါဝနိယဆိုတာဘာတော့မနောပါဝနိယကူးမြင်ရတဲ့ပုဂ္ဂိုလ်ရစိတ်နှလုံးကိုတိုးပွားသွားတယ်ကုသိုလ်
မြင်ရုံနဲ့ကိုစိတ်ထဲမှာကုတုဖြစ်သွားတာကိုမနောဘာဝနိယလို့ခေါ်မြင်ရတယ်စိတ်ထဲမှာကုတုဖြစ်နိုင်တဲ့အာမရှိဘူးဟုတ်ကဲ့ကုတုတော့အကျိုးပေးတဲ့တန်ခါမြင်ရလို့တကယ်ဖူးတွေးလိုက်ရရင်စိတ်ထဲမှာကုတုတွေတိုးပွားသွားတဲ့တတိမနောဘာဝနိယမနောဆိုတာစိတ်ဘာဝနိယဆိုတာပွားစီစိတ်ထဲမှာပွားစီမနောဘာဝနိယကိုပြောရင်စိတ်ထဲမှာဒီယဟန်တော်ကိုဖူးတွေးလိုက်ရရင်မမေ့တော့ဘူးစိတ်ထဲမှာထပ်ပေါ်ကုသိုလ်ထပ်ဖြစ်ထပ်ပေါ်ကုသိုလ်ထပ်ဖြစ်အဲ့လိုကုသိုလ်စိတ်တွေတိုးတာလည်းပါဟိုလူနန်းနေတဲ့အတုံးလုံးတော့ဥပမာပြောတာတော့တကယ်မဟုတ်ဘူး။ဘာဖုန်ကြီးသွားလူမယ်ဟဲ့ဆိုပတ်စံ1000ကင်သွား။ဟိုကြတော့ဖုန်ကြီးလည်းတွေ့ရောជីညူလုံးတို့1000လူချင်းနဲ့လူပြစ်မယ်ဥပမာပြောတာတော့ပတ်စံများတာနေတာနဲ့နိုင်တာမဟုတ်ဘူး။တချို့ကြတော့1000လူမယ်ဆိုယူသွားဟိုကြမှာဖုန်ကြီးကြီးအဆင်မပြေလို့9000ပဲလူခဲ့တာတွေလည်းရှိချင်းရှိတယ်။ကုသိုလ်တိုးွားတာပစံအရေးအတွက်များများလှူတာကိုပြောတာမဟုတ်နော်ကုသိုလ်စိတ်ထပ်လှူခြင်းထပ်လှူခြင်းအဲ့ဒါလိုမျိုးဖြစ်စေတဲ့ပုံကိုမျိုးကိုပါလဲမနောဘာဝနိယယဟန်နဲ့မှတာမန်ယဟန်ရှိတယ်လို့မနောဘာဝနိယယဟန်ရှိအရှင်မဂတ္တပကုဒ္ဓမြတ်ကြီးအရှင်သာလိပုတ္တမထေရမြတ်ကြီးအရှင်မမဂ္ဂလံကုဒ္ဓမြတ်ကြီးအရှင်အာနန္ဒမထေရမြတ်ကြီးအမျိုးဆိုမနောဘာဝနိယပြောလို့လည်းထက်ပြောရအောင်မနဲ့တူတယ်ပြောတော့ပြောခဲ့ဘူးနဲ့လည်းတူတယ်ဒါတွေကပြောခဲ့ဘူးလည်းထပ်ပြောမှာမပြောဘူးသေးလေပြောတော့ပြောထားအောင်ယဟန်တို့တပါးပါးကိုတွေ့လိုက်ရင်ဒါဆိုမနောဘာဝနာရဖြစ်မဖြစ်သိပါပြီပေါ့ကိုယ်စိတ်ထဲမှာကုသိုလ်တိုးတာကုသိုလ်တိုးသွားရင်ဒါမနောဘာဝနာရဖြစ်တာအဲ့ဒီပုံကမျိုးအတိအဋ္ဌာယုံဖြစ်တဲ့ဘုရားလိုအာယုံမျိုးဗုဒ္ဓဘုရားလိုအာယုံမျိုးကြတော့သောမနတဝေဒနာဖြစ်တာပြောတာဗတ်သံဒိရဏကမနောဘာဝနာရဆိုလို့ရောသွားမှာဆိုလို့ပြောတာပုဗ္ဗံယုံကြောင်းကြီးတာဝတိရဲ့အရှိတမ6ဘုရားရှင်ကိုရမြတ်ကြီးကတရင်ဝါနာကျွတ်တော့ဒိဋ္ဌာန်ဆိုင်ခကြီးထွက်အဲ့လိုထွက်တဲ့အခါမှာဘုရားရှင်ကိုရမြတ်ကြီးရဲ့ရှိကနေဝိသခာကျောင်းမကြီးကတော့လျှောက်တော့ကျောင်းကမပြီးသေးဘူးကျောင်းကမပြီးသေးဘူးတော့လျှောက်ပြီးတော့ဘုန်းတော်ကြီးမြတ်စွာဘုရားတပည့်တော်တို့เจ้าเนี่ยไม่ปี้ได้ป่ะครับเนี่ยไอ้เจ้าโกจี้สุส่องชอบพี่แล้วซีมันไปผู้ยะหันတော်ตะบาขึ้นอยู่တော်หมู่ป่ะครับโดยโดยไปอุซินโนอินจิเนียร์ဖြစ်တော်เจ้ามาอินจิเนียร์บังว่าก็ลาเลยสรแล้วธรรมดุฎะต่อยตองซ้นมาอุซินโนชอบไปกระได้อะหยาจี้ป่ะชอบได้ชอบได้สรดีใต้ชอบโลไม่อยากพระရှင်กุรอเมียจี้ရှင်พระရှင်กุรอเมียจี้ขึ้นอยู่มาชอบโลอยากวินปานย่าดาป่ะน้อมมวยกูตมุติไม่อยากเบ้เนี่ยขึ้นอยู่ดาไม่ใช่เบ้เนี่ยลุกโลไม่อยากအဲတန်ဃာတွေကိုခွင့်ပန်ပြီးတော့တန်ဃာတွေသမှုတိရမှဆောက်ရတာလည်းရှိဒီတိုင်းဝင်ပါလို့မရဘူး။ဦးဇင်းတို့အဆောက်အဦတွေဘာတွေကြည့်ဖို့ကြတော့ဆရာတော်ကြီးကတန်ဃာတော်တွေကိုပြောဆရာတော်ကြီးကိုလျှောက်ကြတက္ကະတွေကလျှောက်ကြတော့ဆရာတော်ကြီးကကြည့်လို့ဖို့ရခွင့်ပြုလို့ဦးဇင်းတို့ကလုပ်တာ။ခုလည်းမဘုရားရှင်ကိုရမြတ်ကြီးကိုလျှောက်တယ်။ဘုန်းတော်ကြီးဘုရားတပြည့်တော့အကြောင်းမပြီးသေးပါဘူးဘုရားစီမံဖို့နဝကမ္မကိစ္စလေးစီမံဖို့တန်ဃာတော်တပါးပြီးပါဘုရား။ဒီမှာတူတွေတူမတွေရောမောင်နှမတွေရောအကိုအမတွေရောအကုန်ပါတော့ပြောတော့ပြောရမှာမနောဘာဝနိယဆိုတော့မြင်လိုက်ရင်စိတ်ထဲမှာဘာတိုးသွားတာကုသိုလ်တိုးသွားဘုရားရှင်ကိုယ်တော်မြတ်ကြီးကမိန့်လိုက်ဝိတ္တခါတဲ့ပဲပြင့်ထားလိုက်တဲ့အပန်းကတော့သူကြိုက်တဲ့သူပြင့်လို့ပြောမှာပေါ့လေအတိမေကတော့ဒီသဘောပေါ့ပဲပြင့်ထားလိုက်ပြင့်ထားလိုက်တပားပြင့်လိုက်တပားပြင့်ထားလိုက်ဆိုတော့ပြင့်ကျင်တာကညီရောအနန္တပြင့်ထားတာကရှင်မမောက္ခလံသောတာပန်ညီသောတာပန်ညီကြည့်ပင့်နေတာကပင့်ထတာကဘာလို့အရှင်မောက္ခလံကိုပင့်တာဟမ်တကိုးကြီးလို့တဲ့တကိုးကြီးတဲ့ယဟန်တော်သာဦးစီးဆောင်ကွက်ကွက်ကွက်ဆိုမြန်မာမို့လို့တဲ့ဟုတ်လားဒီလိုမျိုးရှင်မမန်းမောက္ခလံကိုပင့်နေဆိုတာမနောဘာဝနိယဖြစ်တော့ဖြစ်တယ်တတ္တဝါတွေရဲ့တန်တမ်းမှာသောတာပန်ကြီးကိဋ္တာကြံနေတာလို့သဘောပေါက်လားအပေကြမဲ့လောဘတော့ပေတယ်ကြံတဲ့လောဘတော့သဘောပေါက်တာကြောက်စရာကောင်းတာဟုတ်လားအခုပြင်နေတာကဘာလဲရှင်အနန္ဒပြင်တာကဘာလို့ရှင်မမောက္ခလံကိုပြင်တာဘာဝနာမရတော့ဘာမနောဘာဝနိရတော့ဖြစ်တယ်အဲ့ဒီအချိန်မှာမနောဘာဝနိဖြစ်လို့ပြင်တာမဟုတ်တော့သဘောပေါက်လားပြင်ရတာကရှင်မမောက္ခလံ तू ပြင်နေတာကတော့
ဒါပေမဲ့ရှင်မမောကလနဲ့ရှင်မရှင်အနန္တနဲ့ဘယ်သူကပို့ပြီးတော့မနောဘာဝနေရဖြစ်အဲ့လိုသွားမလုံးနဲ့မိုးချိုပြည့်မြေမျိုးကုန်မယ်ရှင်မမောကလကတကူးကြည့်လို့ပင့်တာတဲ့ရှင်အနန္တနဲ့ကြတော့ဘဝပေါင်းများစွာခင်မွန်းယောက်ျားဇနီးမယားတော်ခဲ့လို့ဘလောက်ကြောက်စရာကောင်းတယ်ကြည်စမ်းသောတာပန်ဖြစ်သွားတာတော့ဒီအချိန်လေးကလိုက်သေးတယ်ဆိုလိုချင်တာကဘယ်ဦးစင်ကြည်ညိုတယ်ဘယ်ဖုံးကြီးကြည်ညိုတယ်သွားမလုံးနဲ့မနောဘာဝနေရဆိုတဲ့တတ္တိဟာတကယ်မြင့်မြတ်တာမဟုတ်တာတွေနဲ့ရှောက်ရောကုန်မယ်အခုသောတာပန်ကြီးတော်ကြည်ပြောဖို့နဲ့ကိုယ့်ဟာကိုယ်တတိထားကြည်ဟုတ်တယ်မလားဝိသကအကြောင်းမှကြီးသောတာပန်ဖြစ်ပြီးပြီးနိဗ္ဗာန်မြင်ပြီးပြီးဒါတော်မှကိုင်းပင့်တာကြည်ကိုင်းတကူးနဲ့မြန်မြန်ပြီးမှပြီးမှမလို့ပင့်တာလေဟုတ်ကြတော့လည်းပါလေဘဝပေါင်းများစွာတူတူရင်းနှီးနေခဲ့ရလို့တဲ့မနောဘဝနိယဆိုမလွယ်ဘူးမနောဘဝနိယယဟန်ဖြစ်ဖို့လည်းမလွယ်ဘူးကြည်ညိုတဲ့ပုဂ္ဂိုလ်ကလည်းပဲဒီပုဂ္ဂိုလ်ကိုမနောဘဝနိယအနေနဲ့စိတ်ထဲမှာကုသိုလ်တိုးအောင်ကြည်ညိုတတ်ဖို့လည်းမလွယ်ဘူးတအားကြောက်เสียကောင်းတယ်ဒါကြောင့်မို့တတ္တဝါတွေနိဗ္ဗာန်ရဖို့ဆိုတာမလွယ်ဘူးရှင်းသာဝိသကကြောင့်မှကြီးနော်သောတာပန်ကြီးနော်ကိုယ်တို့စင်တာဆိုရင်တော်တော်ပက်ပက်ဆက်ဆက်ပြောဖို့ကောင်းတယ်ဟာ။ဟိုဟိုအရိယာကိုဆောင်ကနာမဟုတ်ဘူးနော်စကလုံးအနေနဲ့ပြောတာပေါ့။ကိုတို့စင်တာဆိုဖြစ်ဖြစ်နိုင်တာဟာဒီစိတ်မျိုးတွေကတကုံးမြတ်မဲ့နေသေးတာဟာ။ဟာဒီလိုစိတ်တွေများအရင်ကနေခဲ့လို့ရှိသေးတာဟာလို့ပြောရအောင်လည်းခက်သားလား။အပေကြမဲ့ဟာမျိုးတော့မရှိတော့ဘူး။ဒါပေမဲ့ကိလေသာအရှိန်ဟာအဲ့လောက်ထိတတ်တည်ကောင်းတယ်။ဘလောက်ကြောက်စရာကောင်းတယ်လဲဆိုတာတွေ့ကြည့်။မနောဘဝနိယဖြစ်တဲ့ယဟန်မျိုးအဓိကကတော့အထက်ကဆရာကြီးတွေဒီကဆရာကြီးတွေပြောတာကအတိအဋ္ဌာယုံဆိုတာဖယားအာယုံပဲပြောတာပါဖယားအာယုံနဲ့ဆုံတဲ့အခိုက်မှာတခြားဘာစိတ်မှဇောမကြနဲ့ဘာလို့ကြမှာလဲသောမနတ္တပန္တိရဏကြဟုတ်ကြပစ္စတ္တတံဝေဇံသကုဝိညာဉ်တံပရိဆိုင်ပန္တိရဏအဲ့ဒီတံပရိဏမှာလဲသောမနတ္တကြအာယုံကကောင်းလွန်လို့လို့ဘုရားရှင်ကိုယ်တော်မြတ်ကြီးတို့ခွဲပေးနိုင်တာပါတဏ္ဍပုဂ္ဂိုလ်တွေခွဲပြီးမနိုင်ပါဘူး။တံပရိဆိုင်တန္တိရဏနောက်ပါလဲဝုတ်ထော။ဝုတ်ထောဆိုတာဆုံးဖြတ်။ဘာလို့ခုဆုံးဖြတ်ပြီးရတာလဲ။ဇောကြဖို့ဆုံးဖြတ်ပြီး။ပြီးခဲ့တဲ့ဥပမာရှိတဲ့သူသားနောင်မင်းလာတယ်။မင်းဘုရားဟာကျွန်တော်ကဘင်ရွာကဘုရားတာဟာငါတူပါလားကွာ။အဲဒီမင်းဘာကိစ္စ။ဟောကျွန်တော်ကဒီလိုလိုအမျိုးနဲ့ဆက်ပြီးရော။သူဘာလို့လိုက်တော့မှလဲ။အေးပတ်စံလို့ရင်ဆေးရုံလာတက်တယ်ဆိုပတ်စံပေးဖို့ဆုံးဖြတ်။အလုံးလာလျှောက်တယ်ဆိုရင်စာလေးတစ်ကြောင်းတစ်ကြောင်းရေးပြီလို့ဆုံးဖြတ်အဲ့ဒါလိုမျိုးဆုံးဖြတ်တာကဘာလို့ခေါ်တော့ဝုတ်ထောအဲ့ဒီဝုတ်ထောမဆုံးဖြတ်ဖယ်နေတော့ဇောမကြဘူးဝုတ်ထောမဆုံးဖြတ်ဖယ်နေတော့ဇောမကြဘူးဇောမကြရင်လည်းဝိတိမဖြစ်ပါဘူးဝိတိမဖြစ်ဇောပါမှာဝိတိဖြစ်ပါဘူးဒါကနောက်ပိုင်းနောက်ပိုင်းနေကြတော့မှပြောကဲဇောကြတော့ကြည့်ဇောဆိုတော့ရူပယုံတတ္တယုံခန္ဓာယုံရတ္တယုံဖုဏ္ဏပယုံဓမ္မယုံအဲ့ဒီအာယုံ6ပန်းမှာအာယုံ5ပါးကာမဂုဏ်တရားတွေရူပတတ္တခန္ဓာရတ္တဖုဏ္ဏပပေါ့ဒီအာယုံ5ပါးကာမဂုဏ်တရားတွေ ਨੇ မြင်တဲ့အခိုက်ကြားတဲ့အခိုက်ဆုံတဲ့အခိုက်မှာဇောကြရဲ့ကာမအာယုံဖြစ်တဲ့အတွက်ဘာစိတ်ပဲကြာမှာလဲကာမစိတ်ပဲကြာမှာကာမဝဆရာစိတ်ပဲကြာမှာရူပဝဆရာစိတ်မကြာနိုင်ဘူးဘာလို့အာယုံကကာမအာယုံဖြစ်နေလို့ဟုတ်တယ်နော်အာယုံကရူပဝဆရာစိတ်ကြဖို့ဆိုရင်တော့ကတိုင်းအာယုံဖြစ်ရမှာပေါ့ကမ္မထာအာယုံတွေဖြစ်ရမှာပေါ့အရူပဝဆရာစိတ်လည်းမကြနိုင်လောကုတ္တရာစိတ်မကြနိုင်ဘူးအဲလောကုတ္တရာစိတ်ရဲ့အာယုံကဘာလဲနိဗ္ဗာန်ဒါကတယုတ်ခွဲခြင်းတဲ့လူတွေအတွက်ပြောပြနေတာနော်ဒါပေမဲ့တခြားလူတွေအတွက်လည်းပြောပြပါလောကုတ္တရာစိတ်ရဲ့အာယုံကနိဗ္ဗာန်ဒါကြောင့်မို့ကာမအာယုံအစင်းအပန်အနံ့အယတာအတွေ့အထိအဲ့ဒီကာမဂုဏ်အာယုံ၅ပါးတွေ့နေသမျှကာလပတ်လုံးတော့ရူပစိတ်လည်းမဖြစ်နိုင်ဘူးအရူပစိတ်လည်းမဖြစ်နိုင်ဘူးလောကုတ္တရာစိတ်လည်းမဖြစ်နိုင်ဖြစ်ချင်းပါဘာပဲဖြစ်မှာကာမဝဆရာစိတ်ပဲဖြစ်မှာဒါပြင်အစင်းအပန်အနံ့အယတာအတွေ့အထိ၅မျိုးတွေ့တဲ့အခါမှာဝိပဿနာစိတ်ကဖြစ်မလားမဖြစ်ဘူးလားဖြစ်ပါလေတဲ့ဝိပဿနာစိတ်ဟာဒါစိတ်မလို့လေကာမဝဆရာစိတ်မလို့သောမနတ္တတဟကုဥပိ္ခတဟကုညာနမှန်ပယုအတ္တခါရိကတတ္တခါရိကညာနမှန်ပယုတိဟိတ်ကုတုပါလေ
วิปัตนาเยอายุดีอเซนอตังอนังอยาตาอตุอิดีอายุมากิเลสตาเยอายุนี่แหละเวดีอายุนี่บาเววิปัตนาสิทธิ์เนดีกามวัสระสิทธิ์เวกิเลสตาเยกิเลสตานอกก็ชี้ไปแล้วกุตุภิเนดีกามวัสระสิทธิ์ดีอกุตุส่วนเองแหละเวดีอายุดีหานี่บาเวอายุก็อายีจีดาล่ะสิทธิ์ก็อายีจีဟုတ်ကဲ့လားပြောဘူးတယ်เนาะပန်လေးဟုတ်တယ်မလားပန်လေးတွေ့တယ်ပန်ရင်မို့ရဖျားတင်မို့ရပြောခဲ့ပြီးပြီလေဖျားတင်မို့ဆိုတော့ဒီတစ်ခွမလေးကိုကဝင်လာတယ်ဖျားတင်မို့အိမ်ရောက်တော့ဟာအမအမအမမတင်နဲ့ကျမတင်မယ်ပြောခဲ့တယ်မို့လားဟုတ်တယ်မလားတော့ကြည်ကြတာလည်းမပြောခဲ့ဘူးလားပြောခဲ့တာပြောခဲ့ဘူးလားမမမီလို့လားကဲတစ်ခွပန်ဝင်လာတယ်ကဲတစ်ယောက်ကပန်ဖို့တစ်ယောက်ကဖျားတင်ဖို့တူသေးလားမတူဘူးအာယုံမတူတာနဲ့စိတ်မတူတာစိတ်မတူတာဟောဒီတိခွားပန်းဝင်လိုက်အာယုံမတူနိုင်ခိုင်ပန်ဖို့ဆိုတာအကုသို့မလို့ဖယ်လိုက်တော့ဖျားတင်ဖို့ကိုကြိုက်လို့ကိုသဘောချက်လို့ဝင်လာတဲ့ပန်းလေးကိုကိုတိုင်ဖျားတင်မှလားသူများတင်ရင်ပေးလိုက်မှလားအဲ့ဒီပြောပြီလားသူများတင်ရင်ပေးပြီးတော့မှသူများကဘေးပြချထားတယ်မတင်ဘူးဒါမှမဟုတ်ဘေးကင်ရင်ကင်ရင်နဲ့ပန်းလေးကျွေးကုန်တယ်အဲ့ကျတော့သဘောချလားမချအောင်လားပဲကြမှာကိုပေးတာကအာလိယမှာမပြတ်တာတကယ်တမ်းကျတော့သူအကင်မတော်လို့ကြွေတာလားအချိန်တန်လို့ကြွေတာလားဒီပန်းဟာမကြွေဘူးလားကြွေမှာလားဘယ်တော့ကြွေမှာလဲဟုတ်ကဲ့လားသူအချိန်တန်ရင်သူဟာသူကြွေတာရဲ့သူအကင်မတော်လို့ကြွေတာရဲ့ဘယ်ဟာစိတ်ဆိုးကြွေတာကိုအချိန်တန်လို့လို့သဘောမပေါက်လို့ပါဟုတ်လားကြွေတာကိုမေးလိုက်ရင်သာဖြေတာကဟေ့ကြွေပါလို့ကြွေအချိန်တန်လို့ကြွေကြွေချိန်တန်လို့ကြွေတကယ်တမ်းကျတော့အချိန်တန်လို့ကြွေတယ်ဆိုတာကိုသဘောကိုမပေါက်ပါဘူးဟုတ်လားအချိန်တန်လို့ကြွေတာကိုသဘောပေါက်တာဟာဝိပဿနာဉာဏ်ရှိထိုင်ရင်ပူစရာမလိုတော့ကံကံရဲ့အကျိုးကိုနားနဲ့ထိုင်ရင်အေးစီစီပဲဒါမြင့်လောကကြီးတစ်ခုလုံးဟာအချိန်တန်ရင်ကြွေမှာပဲပြောခဲ့ဘူးတယ်မို့လားဘေးရင်တော့ဟောခဲ့သေးတယ်ဒီတော့အနှစ်တရာဒီလူတွေမရှိတော့ဘူးဆိုတာဟုတ်တယ်မလားအပေးနေမှာအကြာမြင်အချိန်တန်ရင်ကျွေးမှာပဲလင်းငါရက်လောက်နုံးပြီးတော့ကျွေတာရဲ့ကိုလူလိုက်တဲ့လူကအကင်မတက်လို့ကျွေတာရဲ့ဘယ်ဟာကအချိန်တန်အခုမှနှစ်ခုလုံးအချိန်တန်နေတယ်ကြည်ကြည်တည်တာရဲ့ငငယ်တည်တာရဲ့လူတည်ပြီးဘယ်ဟာအချိန်တန်ခုမှနှစ်ခုလုံးနှစ်ခုလုံးချနေတာပါသူတို့ဘဘတန်းကမတွေ့ပါနဲ့အဲ့လောက်ကလေးသဘောပေါက်ရင်လောကကြီးမှာနေပြောတယ်သိပြောတယ်ဆိုတဲ့စကားလုံးတော့ပြောလို့ကောင်းဟုတ်လားအချိန်တန်ရင်ကြွေမှာပဲအဲ့ဒါတော့သဘောပေါက်ရင်သဘင်ဆေးဆိုးစရာမလိုတော့ဖြူခြင်းလို့ဖြူတယ်လားအချိန်တန်လို့ဖြူတာဖယ်ချင်းအတန်တော့80ကျော်မှလား30နဲ့လားငါခုမှအသက်30ရှိတယ်ဒီစပင်းတွေကဖြူးတာဆိုတာဟုတ်ဆေးဆိုတာကအန္တရာယ်များပါတယ်ဆေးဆိုတာကအဲ့ဒီဆေးတဲ့ဓာတ်ဆေးဆိုတာပါဆိုလားလေခေါင်းမှာဗာအည်ပြားတွေဗာတွေအကုန်လုံးဒုက္ခရောက်တယ်စပင်းဖြူကိုသူများမမြင်စေခြင်းဆေးမဆိုးဘဲနဲ့မမြင်တဲ့နည်းရှိအဲ့ဒါကြောင့်မရိတ်လာတာနားလည်စေခြင်းတာကအာယုံအဓိကမဟုတ်ပါနဲ့စိတ်ဘက်ကအဓိကစိတ်ဘက်မှာကိလေသာနဲ့ဉာဏ်နဲ့ဝိပဿနာဉာဏ်ရှိရင်ဒီအာယုံပဲကမ္မဝဆရာကုတုဉာဏ်ပန်းပြီးအမြတ်စားတွေဖြစ်ပါဝိပဿနာရှိရင်အမြတ်စားဖြစ်သွားတဲ့ကုတုဟာဉာဏ်ပန်းပြုတ်တော့ဟုတ်တယ်ဥပိ္ပခာလာသောမနတ္တလာလာပြီဟုတ်တယ်မလားဥပိ္ပခာလာသောမနတ္တလာလာဒီနေရာမှာတစ်ခုစီတစ်ခုစီစဉ်းစားကြည့်လိုက်အာယုံကရူပါယုံဘသူမြင်မြင်အာယုံကရူပါယုံအစင်းပဲအဲ့ဒီမြင်တဲ့အခိုက်မှာပင်စတ်တော်ပင်စတ်တော်တာဝေဇံသက္ခုဝိညာဉ်တံပတိဆိုင်တံတိရဏဝုတ်ထောအဲ့ဒီထိကတော့လူတိုင်းတူတူပဲလူမိုက်တွေဖျားမြင်လဲပဲဒီလိုပဲလူနေမှန်တွေဖျားမြင်လဲ
ดีลูบาเวตะชาบานาวินนี่พะย่ะมีเลยดีลูบาเวเบจ้ํามากว่าล่ะเลยสู้ซ้อจ้ํามากว่าเบจ้ํามากว่าล่ะซ้อจ้ํามากว่าเนาะไอ้ซ้อจ้ํามากุตุอกุตุคွဲตัวล่ะชีก็တော့อโจบิวีเป้เป้ก้องน่ะมีก้องโจบิวีเป้เป้ไม่ก้องน่ะมีไม่ก้องโจวีเป้เป้ซ้อจ้ํามาว่าตัวไอ้ซ้อหน้าจ้ํามากัดပြီးတော့กุตุဖြစ်အောင်လုပ်မယ်လို့စိတ်မကူးပါနဲ့အဲ့ဒီဇောနာကြမှာကပ်ပြီးတော့အကုသိုလ်အဖြစ်မခံဘူးဟဲ့လို့စိတ်မကူးပါနဲ့။ပါးစင်းတို့ပြီးခဲ့တဲ့တောက်ကြစနေတဲ့ငင်းငင်းပေါ့။တရားစခန်းတစ်ခုကျင်းပလိုက်တာပေါ့။တုံးရဲ့ကျင်းပလူတော့ပင်မန်းတာပေါ့လေ။အဲ့ဒီမှာစပြီးတော့တရားဟောတော့ဗာပြောလိုက်နေတော့တရားအထုတ်တဲ့သူတွေလွတ်လွတ်လပ်လပ်နဲ့အထုတ်လို့ရတယ်တင်းတင်းကြပ်ကြပ်နဲ့အထုတ်လို့ရတင်းတင်းကြပ်ကြပ်ဆိုတာဒီလိုထိုင်မယ်ဒီလိုမှတ်မယ်ဒီလိုနေမယ်ဆိုတာလွတ်လွတ်လပ်လပ်ဆိုတာထိုင်ရင်ထိုင်မယ်ရက်ချင်ရက်မယ်ဒီမှတ်ချင်မှတ်မယ်ဟိုမှတ်ချင်မှတ်မယ်အဲ့ဒါလိုမျိုးပြောပေးခဲ့တာလွတ်လွတ်လပ်လပ်တင်းတင်းကြပ်ကြပ်အဲအဲ့ဒါကြတော့နောက်တစ်ခါညကြတော့ဘာပြောလို့ဆိုတော့အေးတရားအထုတ်တယ်ဆိုတာပြောနေကြတာတတိအရေးကြီးတယ်တတိအရေးကြီးတယ်လို့ပြောတယ်ဝိပဿနာအလုပ်အထုတ်တယ်ဆိုတာစစချင်းဘာအရေးကြီးတာလဲတတိမပြောဘူးလားပြောတယ်မဟာတတိပဋ္ဌာန်တုတ်ကြီးလည်းရှိတာတတိမပိုင်ရင်တရားမဖြစ်ဘူးပြောတယ်ဦးဇင်းတို့ကဘာပြောလိုက်တုံးဆိုတော့အေးလူတွေကပြောပြောနေကြတာတတိမပါမဖြစ်ဘူးတတိမပါမဖြစ်ဘူးတတိကအရေးမကြီးဘူးဘုရားရှင်ကိုရောမြတ်ကြီးဟောတာတတိအရေးကြီးတယ်နော်ဘုရားစကားကိုလိုကလန်လောက်တာမဟုတ်ဘူးနော်တိချာလေးတဲ့တောင်းပန်ပါတယ်နားထောင်ပါဦးနမောရင်တရားဟောရတာစကားပြောရတာကတိတ်မလွယ်ဘူးစကားတလုံးတလုံးတော့ကောက်ပြီးအမားကောက်ချင်အဲ့ဒီအမားကောက်ချစ်တဲ့သူဟာပြောတဲ့ဟောတဲ့လူတော့သိမှသိရလားလို့တစ်ခါတလေပြန်ပြန်မေးချင်တာကိုကပြောတဲ့ဟောတဲ့ပကရောက်နေလို့ကိုကမာနာကြီးမှဆိုလို့အခုပြောပြီးတတိကအရေးမကြီးဘူးလူတွေကတတိဖြစ်အောင်တရားအထုတ်တတိဖြစ်အောင်တရားအထုတ်ဟိုမှတ်ဒီမှတ်ဆိုတာတဲ့အဲ့ဒီယောဂီတွေကိုပြောလိုက်တာယောဂီအချိန်လေးကြည့်ပြောတာပေါ့အရင်တော့ကတတိအရေးကြီးတယ်ဦးဇင်းတို့ဟောခဲ့တာအဲ့ဒီနေ့ကတော့တတိဆိုတာအရေးမကြီးဘူးဘာအရေးကြီးလဲဆိုတရားလိုချင်တဲ့စိတ်ကလေးအရေးကြီးတယ်ဟုတ်လားဘာအရေးကြီးတာတတိအရေးကြီးတာလားတရားလိုချင်တဲ့စိတ်အရေးကြီးတာလားသူများပြောလို့လိုက်ပြောတာကြီးတကယ်ဝိပဿနာဆိုတာဉာဏ်မှာတတိအရေးကြီးတာလားဉာဏ်အရေးကြီးတာလားဉာဏ်အရေးကြီးတာဉာဏ်ဖြစ်အောင်ဘယ်နဲ့လုပ်မလဲတတိမရှိမရဘူးသဘောပေါက်လားခုပြောတာဉာဏ်ရေးလာဟိလာဟိလို့ခေါ်မရဘူးဘာဖြစ်အောင်နေရမှာလဲတတိဖြစ်အောင်တတိရှိအောင်နေရမှာတတိဖြစ်တတိရှိရင်ဘာပေါ်လာမှာလဲဒါမြင့်ဉာဏ်ဓာတ်လိုက်လာလို့သဘောပေါက်လားဉာဏ်ကအရေးကြီးတယ်ပြောပြီးမယ်တကယ်အထောက်တော့ဉာဏ်အရေးကြီးတာလားတတိအရေးကြီးတာတတိအရေးကြီးတာဒါမြင့်တတိအရေးကြီးတယ်လို့ပြောတော့တတိလာဟိလာဟိဟိုမှတ်ဒီမှတ်လို့လောက်ကြတာတွေကိုမှားတယ်မပြောဘူးတေချာစဉ်းစားကြည့်ထမင်းစားနေတဲ့ပုဂ္ဂိုလ်ဟာထမင်းစားနေတဲ့ပုဂ္ဂိုလ်ကဘဲကြည့်ကြည့်ဘာပဲလိုက်ရှာနေလဲစားစရာပဲလိုက်ရှာနေဟုတ်လားငတ်နေတဲ့လူဟာစားနေတဲ့လူဟာအခုယုံကလာတယ်လေယုံကလည်းအလုကလည်းပင်မှန်တုတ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 ်တဲ့ပြီးကြတော့အလုအားလို့ပြောအောက်ဆင်းပြီးတော့လက်ဖက်ရတော့မယ်ဆိုတော့ဧည့်သည်ကလာသည်လေးရပေးရသည်အင်္ဂတအားစာအိုးတော်ပြီတော်ပြီဗိဓမာတင်နှံကြမှာမဟုတ်ငါစားတော့မယ်အဲ့တော့ဟိုကလမ်းလိုက်ကလေးကဘာလမ်းကြည့်မဟုတ်ငါပဲလမ်းကြည့်နေတာစားနေတဲ့ပုဂ္ဂိုလ်ကဘာရှာတယ်လဲအစာစားနေတဲ့ပုဂ္ဂိုလ်ကအစာရှာတယ်သဘောပေါက်လားမသိခုပြောတာတရားစားနေတဲ့ပုဂ္ဂိုလ်ဟာတရားရှာတယ်ဘုကဒီလူကြီးကအစာစားတာလားတရားစားတာလားတရားစာနေတဲ့ပုဂ္ဂိုလ်ဟာတရားရှာရင်အဲ့ဒါမှန်မှန်တတိဖြစ်နေအစားစာလို့အစားရှာနေမိစ္ဆာတတိဖြစ်နေပြီဟုတ်လားဒါကြောင့်မပြောလိုက်ပါတဲ့တရားလိုချင်တဲ့စိတ်သာမွေးအဲ့ဒါအရေးကြီးတယ်အဲ့ဒါအရေးကြီးတယ်တတိအရေးမကြီးဘူးလို့ပြောတာတတိသာရှိဉာဏ်အရေးမကြီးဘူးလို့ပြောတာဘာဖြစ်လို့ဆိုဉာဏ်ဖြစ်ဖို့ဉာဏ်ဖြစ်တာအကျိုးဆိုရင်ဉာဏ်ဖြစ်ဖို့အကြောင်းကတတိရှိတာတတိရှိဖို့အကျိုးဆိုရင်တတိရှိဖို့အကြောင်းကတရားလိုခြင်းနဲ့စိတ်
ตดแต่บันผิดจ้องเนี่ยมาตริมะป่าวอุรุอดอรุตุรกองเนี่ยตุรกองมีเวรอ่ะห่มล่ะตุรกองมีเวรอ่ะตุรกองเตียนายะไอ้นี่ตุรกองเตียอะเลยอซาเนี่ยบาลงออกมาสิ้นอ่ะโยนิโตมนติกาณะสระเตียหลุจินเนี่ยเสยเตียหลุจินเนี่ยเสยแหละสิ้นอ่ะตบปองละตดแต่บันเนี่ยเองกาတရားလိုခြင်းနဲ့စိတ်ရှိရမယ်သူတော်ကောင်းကိုစိတ်ကြရမယ်သူတော်ကောင်းရဲ့တရားနာရမယ်အဲ့ဒီတရားအတိုင်းကျင့်ရမယ်အဲ့ဒီလေးခုမှာဘယ်ဟာအဓိကတရားလိုခြင်းနဲ့စိတ်ရှိမှတရားဟောပြီးမဲ့ပုဂ္ဂိုလ်ကိုဘာလို့လဲစိတ်ကြတာရှားစိတ်ကြအဲ့ဒီရှားစိတ်ကယုံနဲ့မပြီးဘူးတရားလိုခြင်းနဲ့စိတ်ရှိမှလည်းတရားဘာဖြစ်လဲနာယူတာနာယုံနာတာမဟုတ်ဘူးလို့နာပြီးတော့ဘာလုပ်လဲယူလိုက်တာယူလိုက်တာအမလေးသူတို့ကစကားပြောင်ပြောရတာနဲ့တရားနာယူတာခုဒီလိုနဲ့နာယူလားနာပြက်လားဟမ်တရားနာယူတာဘယ်စိတ်ကလေးကြောင့်လဲတရားလိုချင်တဲ့စိတ်တရားလိုချင်တဲ့စိတ်ကလေးကြောင့်တရားဟောပေးမဲ့သူတော်ကောင်းကိုစိတ်ကပ်နေတာကသတိဖြစ်နေကုသိုလ်လည်းဖြစ်နေတရားလိုချင်တဲ့စိတ်ကလေးကြောင့်တရားနားနေရင်ကုသိုလ်လည်းဖြစ်နေပြီသတိလည်းဖြစ်နေပြီတရားလိုချင်တဲ့စိတ်ရှိမှတော့ဒီတရားတွေမကျင့်မဲကိုဒီလူတွေကတတိမရှိလို့မကျင့်ဖြစ်တာလားတရားလိုချင်တဲ့စိတ်ကိုမရှိလို့မကျင့်ဖြစ်တာလိုချင်တဲ့စိတ်ကိုမရှိလို့မကျင့်ဖြစ်တာတတိသွားသွားလွှဲမချနဲ့ဒီလိုတော့တရားတတိလွတ်လွတ်နေတယ်ပြတတိလွတ်လွတ်နေတယ်ပြရည်တောင်ရည်ချင်တဲ့တတိလွတ်တာမဟုတ်တရားလိုချင်တဲ့စိတ်မရှိတာတရားလိုချင်တဲ့စိတ်မရှိတာဘာလို့မရှိရမှာလဲဆိုတော့မတရားလိုချင်တာတွေရှိနေလို့တချို့ပြောတယ်အမလေးတပည့်တော်တော့အမလေးကြောင်းလာအထုတော့ခေါင်းလိုက်တာဖရားတဲ့ယုံကြတော့မလွယ်ဘူးတဲ့ယုံကြတော့မတရားလိုချင်နေတာတွေတပုံကြီးဟုတ်တယ်မလားတရားလိုချင်တဲ့စိတ်ကလေးသာရှိသူတော်ကောင်းလည်းတွေ့တယ်သူတော်ကောင်းရဲ့တရားလည်းနာယူတယ်တရားလည်းဘာဖြစ်နေလဲကျင့်ဖြစ်နေတယ်ဘာလို့အရေးကြီးတာယောနိတော်မနတိကာထတရားလိုချင်တဲ့စိတ်ကလေးပြောတာတောင်းပန်ပါနဲ့တရားတကယ်လိုချင်တရားလိုချင်တဲ့စိတ်သာမွေးပါတရားလိုချင်တဲ့စိတ်ကလေးရှိဖို့အရေးကြီးပါတယ်။ဟုတ်ပြီနော်။ဒါကြောင့်မို့ဦးဇင်းတို့ခေါ်တဲ့တရားတွေကလူနန်းလည်းအောင်ပြောပြောပြီးပါတယ်။ဒါပေမဲ့ဖခင်ရဲ့တရားစကားတွေအလွတ်မပြောပါ။ကုဒအင်္ဂုတ္တထိုတဲ့နဲ့ပါတာပဲ။ထိုထိုတုတ်တန်နေမှလည်းဘုရားရှင်ကိုတော်မြတ်ကြီးခေါ်ထားတာပဲ။သောတပန်ဖြစ်ကြောင်းအင်္ဂါ၄ပါးနောက်၅ပါးများကြည့်ဖို့။ဘာပြောပြောအဲ့ထက်မှပါယောနိတော်မနတိကာရနှလုံးသွင်းကောင်းတရားလိုချင်တဲ့စိတ်ကလေးရှိအစာစားနေတဲ့ပုဂ္ဂိုလ်ဟာအစာပဲလိုက်ရှာတယ်လို့တရားစားနေတဲ့ပုဂ္ဂိုလ်ဟာတရားပဲလိုက်ရှာနေတဲ့ပဂတိအစာအတော့ခါရှာတဲ့နေရာတိုင်းမတွေ့နိုင်တော့လည်းပဲတရားအစစ်ကတော့ရှာတဲ့နေရာတိုင်းတွေ့တယ်ဒီလူတွေအစာအတော့ဒီလူတွေအစာအတော့တကယ်စားနေဟိုဟိုဒီဒီစားနေနဲ့စားတော့ဆိုင်နှန်းတော့သွားလိုက်တရုတ်တန်းသွားဆံမြုပ်တော့မလားခိုင်ကြည့်ပလန္တာစားမလားကြီးဦးစားမလားမရှိဘူးလားရှိဒါပေမဲ့ဘုန်းကြီးဖြစ်တခါမှမစားဘူးပေါ့သူများပြောတာကြားလို့သာပြောပါလားဈေးဆိုင်တန်းလေးကိုဖြတ်သွန်းလိုက်စမ်းမှာစားနေတဲ့ပုဂ္ဂိုလ်ကဈေးဆိုင်တန်းသွားကြိုက်တာစားလို့ရတယ်တရားလိုချင်တဲ့ပုဂ္ဂိုလ်ကလောကကြီးထဲမှာညံနေတာဖြတ်သွန်းလိုက်စမ်းမှာအကုန်လုံးကတရားဒီပဲစားတော့ဆိုင်ပြီးပဲတခုတော့ရှိတယ်ကိုဘာစားမလဲတွေ့ရစားမလားတဲ့တာစားမလားကမ္မထံ40ဆိုင်ခွင့်ထားပါတယ်ကိုဘာလို့လဲကိုနဲ့တည့်ရစားကိုကလောဘတွေကြီးတယ်ရာဂတွေကြီးတယ်ဆိုအတုပအာထုပ်ပေါ့လောဘတာခနဲ့မကြိုက်တာတွေအာမထုပ်နဲ့ပေါ့ကိုကမောဟကြီးတယ်ဆိုရင်အာနာပါနအာထုပ်ပေါ့စသည်စသည်အာဖြင့်ဆိုင်ဈေးတန်းကိုခေါင်းခေါက်ပြီးတော့ရွေးတယ်လို့မျိုးကိုလည်းပဲကမ္မထံကိုဘာလို့လဲခေါင်းခေါက်ပြီးရွေးစမ်းမှကိုနဲ့တည့်တာစားဒါတမထလို့ပြောတာတကယ်ငတ်ပြီးတော့မယ်ဆိုတဲ့တာမတဲ့တာမစင်စားဘူးကျွေးသည်မြတဲ့တော့တာဟုတ်တယ်မလားအမေကဝိပဿနာဆိုတာကကျွေးသည်မြအာယုံတဲ့ကိုတဲ့တယ်ဘာစားစားတဲ့တယ်ဘာလို့ तू စားနေပြီ तू ဝမ်းမီကောင်းနေပြီဒါစားလိုက်ရရင်ပြီးပြီနောက်ကျမှဝန်းလျှောတာတွေအထက်လန်အောက်လျှောတွေခဏထားလိုက်အရေးကြီးတာစားနိုင်ပြီဖို့အရေးကြီးတာစားနိုင်ရင် तू ဆိုင်ရဆိုင်ရအထောက်ပံ့တော့ရသွားတာပဲဝိပဿနာအလုပ်ဆိုတာအဲ့ဒါပါလုံးမရင်တရားအထုတ်တဲ့နေရာမှာကြီးကျုပ်ကတည်များတာဟိုဟာမှရှိခြင်းနဲ့ဒီဟာမှရှုခြင်းနဲ့ဟိုဟာမှကြည့်ခြင်းနဲ့ဒီဟာမှကြည့်ခြင်းနဲ့ဟိုလိုမှအာထုတ်ခြင်းနဲ့ဒီလိုမှအာထုတ်ခြင်းနဲ့ဆိုတာဈေးဆိုင်တန်းကိုကြီးများနေတဲ့ကလေးအုံးကိုနေတယ်လို့ပဲစားလည်းမစားရဟိုလက်ကြီးဒီလက်ကြီးညှော်စောနံယုံပို့တာ
ဟိုရိတ်တာသွားပြီးညှော်စောနံလိုက်ဒီရိတ်တာသွားပြီးညှော်စောနံလိုက်ဟိုဟိုဒီဒီသွားညှော်စောနံလိုက်နောက်ဆုံးအိမ်ပြန်ရောက်မှအဲ့ဒါမန်းရင်တော့တာအနာရင်တော့တာဟိုမှာခေါ်တာကိုကိုကသဘောမကျခဲ့တော့အိမ်ကြတော့အဲ့ဒါလည်းမလုပ်အရင်ဟန်လည်းမဟုတ်ဘလို့မှမဟုတ်တော့ဘူးတရားလိုချင်တဲ့စိတ်ရှိဖို့အရေးကြီးပါတယ်ဝိပဿနာအနေနဲ့ဆိုရင်ကြုံသမျှဆုံသမျှအာယုန်တိုင်းဟာတရားပိုင်းတန်တိရဏဝုတ်ထောပြီးရင်ဗာကြမလဲဇောကြအဲ့ဒီဇောအဲ့ဒီဇောဆိုတာကမစ္ဆန္ဒတော်ဝေဇန်နဲ့တွိခင်သမျှအာယုန်တွေဟာကုသိုလ်အကျိုးပေးရင်အိဋ္ဌာယုန်အကုသိုလ်အကျိုးပေးရင်အနိဋ္ဌာယုန်ဘု து ဖြစ်ဖြစ်ဒီတိုင်းကြီးပဲလူနဲ့ပြန်မှတတ္တဝါတွေဘု து ဖြစ်ဖြစ်ဒီတိုင်းကြီးပဲအိဋ္ဌာယုန်တွိရင်ကောင်းကျိုးပေးတာပဲအနိဋ္ဌာယုန်တွိရင်မကောင်းကျိုးပေးတာပဲဘယ်မှာကွာသွားတာလဲဇောကြမှာကွာမကောင်းကျိုးပေးတဲ့အာယုံကလည်းပဲအနိဋ္ဌယုံတွင်ရင်းနဲ့လည်းပဲဇောကုသိုလ်ဇောစောလို့ရတယ်အိဋ္ဌယုံတွင်ရင်းနဲ့လည်းပဲကုသိုလ်ဇောစောလို့ရတယ်ဒါပေမဲ့အိဋ္ဌယုံတွေ့ပြီးတော့အကုသိုလ်ဇောစောတာတွေတပုံကြီးဖျားတွေ့ပြီးတော့မိစ္ဆာဒိဋ္ဌိတွေပြင်းမှန်းရင်အာယုံကတော့အတ္တိအိဋ္ဌယုံဘလောက်ကောင်းတာဇောကတော့အကုသိုလ်ဇောစောလို့တပတ်ပေါက်လည်းမတူဘူးပြောတာဒါမြင့်အာယုံအာယုံကအကျိုးပေးလာတဲ့အာယုံတွေတက်တက်ဝိပါကခန္ဓာတွေတကယ်တမ်းမိမိတို့ကုသိုလ်အကုသိုလ်ချိန်လေသွားတာကတရားလိုချင်တဲ့စိတ်မလိုချင်တဲ့စိတ်တနည်းပြောပါဆိုယောနိသောကာရနဲ့အယောနိသောမနတိကာရယောနိသောမနတိကာရနဲ့အယောနိသောမနတိကာရစိတ်ထားလေးကောင်းပြီးတော့စိတ်ကောင်းထားဖြစ်တာလေစိတ်ထားမကောင်းလို့စိတ်ကောင်းမထားဖြစ်တာလေအဲ့ဒါကွာသွားတာစိတ်ထားမကောင်းတဲ့ပုဂ္ဂိုလ်များကျတော့စိတ်ကောင်းထားတဲ့ကုသိုလ်ဇောတွေကြစိတ်ကောင်းမထားတဲ့ပုဂ္ဂိုလ်များကျတော့စိတ်ကောင်းမထားတဲ့အကုသိုလ်တွေကြဒါနဲ့ဦးဇင်းတို့ကခက်တော်လည်းခက်ပါတယ်ဒီအဘိဓမ္မာသဘောတွေပြောရတာကစိတ်ဆိုတာဘလောက်ဖြစ်ဖြစ်စိတ်ကောင်းထားတဲ့ဘုရားတော်တော်ခင်းရင်းနေပြီးငိုတတ်ခံကအာယောနိတော်တွေများခဲ့တာမသိမသိနှလုံးသွင်းတာတွေများခဲ့ဟောဒီလူတွေမေးကြည့်မယ်သေတယ်သေတယ်ဆိုတာဒီပင်မန်းတာတတ်တာသေတယ်သေတယ်သေတယ်ဆိုတာသေဘူးလားမသေဘူးရင်တော့မမေးတော့ပါဘူးမင်းတဏ္ဍမတ္တငေတုံးကဆံဝဲဖြေရတာရယ်ဆယ်တန်းဖြေရတာရယ်ဘယ်ဟာပင်မလဲဆယ်တန်းဖြေရတာပင်မလားဟုတ်လားဖြေရတာပင်မလားမဖြေခင်ကြက်နေရတာပင်မလားဟမ်ဟုတ်လားကြက်ရတာပင်မလားစိတ်ပူရတာပင်မလားပြောတော့တလို့ကြီးပဲသူတို့ဖြေခဲ့တာလေမနေ့ကမြောက်ဥက္ကလာက ACA ကိုတန်းဆယ်တန်းပေါ်တာဆောင်ကပင်လို့၃နာရီနဲ့၄နာရီခွဲတော့သွားဟောပြီးပြောပြတာ။သာရုသမီးတို့သာရုသမီးတို့ကိုပြောပြပေးမယ်။ဘုမုံတို့ရွာကအကြောင်းလေးပြောပြပေး။ဒါပေမဲ့ဒါသည်ဒီစံမေးပွဲအတွက်လည်းမဟုတ်ဘူးတဘဝလုံးအတွက်ပြောပြ။နောက်တစ်ချိန်ချိန်ကျတော့အသုံးကျ။ဗာလိပြောမိတော့ဆိုသာမိနဲ့ရောက်အကြောင်းပြောမိတာ။သူတို့ကခုလိုပြည့်ပြည့်စုံစုံလည်းမဟုတ်ချာ။စင်စင်ရဲလည်းမဟုတ်ချာဟိုမရှိမရှိမချွတ်ချွတ်တက်တက်တော့မဟုတ်ဘူးလေနည်းနည်းစားနိုင်တော့တယ်ဒါပေမဲ့သမီးနှစ်ယောက်ဆိုတော့ချွတ်ချွတ်တက်တာတော့သုံးရတာပေါ့ရေရှည်ပေါ့သမီးလေးကမင်းကတော့အဲဒီကိုဒန်းဆယ်တန်းနေဆိုတော့14 16နှစ်ပေါ့ကွယ်လို့ပြောပြရတာသူတို့အရွယ်နဲ့ကိုက်အဲ14 16နှစ်အရွယ်လေးသမီးလေးကိုအမေလုပ်တဲ့လူကစီသွားဝယ်ခိုင်းဟိုမှကတော့စီပလင်းပြောတာပေါ့ဒီမှာတော့ဂျိုင်လေးနဲ့သွားဝယ်ကြတယ်ဝယ်ဘူးတယ်နော်ချိန်လေးနဲ့သူတို့ကတော့ပလင်းဟိုဘူးဒီခက်ကတော့ဟိုလိုမဝယ်ဘူးပေါ့တို့တော်မှသာချိန်လေးနဲ့တုတ်တုတ်တုတ်နဲ့ပြေးတာလေချိန်မှဟိုအုံသီးအသေးသေးလေးကိုအယိုးလေးတက်ထားတဲ့ဟာလေးနဲ့ကျွာလေတဲမှာဈေးတိုင်ကုန်သုံးလေးရှိတော့တမီးသွားဟိအဲ့ဒါသွားဝယ်စမ်းဆိုစီချိန်နဲ့50တာသွားဝယ်ခိုင်းတမီးလုပ်တဲ့လူကသွား14နှစ်16နှစ်ဆိုတော့ဘာမှပြောပြောအဲ့ဒီအွယ်ဆိုအလုံးသိတဲ့အတိုင်းပဲဖြည်းဖြည်းလေးတည်တည်လေးသွားလိုက်ပြေးသွားလိုက်တငယ်ချင်းနဲ့တွေ့တဲ့ရက်စကားပြောလိုက်ပြေးသွားလိုက်ရက်စကားပြောလိုက်တီတီလေးသွားလိုက်တဲ့ဖြစ်သွားပြီးတော့အမေဟိုကြတော့တုတ်တုတ်နဲ့ဈေးဝယ်ပြီးပြန်လာဟိုလူနဲ့တွေ့អော်လိုက်ထိလိုက်កសုံបောက်လိုက်យ៉ាត់လိုက်ប៉ុនសៀមောက်ទွားយោခ្លុតដៃណមောက်យោកែអីនេះមកនេះគឺសេចក្ដីပြတ်သွားအမေကយ៉ៃတော့មកសី50តាတော့មောက်လာတယ်တော့အမေကយ៉ៃတော့មកရိုက်ရိုးရိုးမရိုက်ဘူးအော်ရှိရှိစင်နဲ့ရိုက်ပါအမေကျိုးများတုံရိုက်ရင်တော့ခက်ပါလေကျိုးတုံရိုက်တာကိစ္စမရှိဘူးတော်ချာကြတော့အော်ကြီးခက်ချင်နဲ့ရိုက်ခိုးအိမ်ကလာကြည့်ဒီအိမ်ကလာကြည့်ကိုယ်ကလည်းမခံနိုင်ရိုက်မှာကကြောက်
อ๋อยิ่งเจริญยิ่งยิ่งมันนี่หัวเองลาจีเดียเองลาจีสูมันเล่าเสียเสียกองหนุ่มตัววิ่งอ่ะเองมันเปลี่ยนเอาทีนี้ยังไม่เชื่อมาวูกูกูยังขันยาดงกูกองลีน่าลาจีป้าป้ามาบ่อหลีตาดีเลยเองมันเปลี่ยนเอาสุดตัวเป็นตัวหนุ่มสุดอ่ะไม่เย็นยี่มาชีไม่เย็นย้อนดังไปมาไม่ยี่มาย้อนชีไปมาชีไปดีใจนี้เราอยู่ตัวเราบ่เป็นน้องที่เคยรู้เบียกองအရှိရောက်တာငွေကြီးချင်မနဲ့ဟိုလဲရောက်ရောအတော့လဲတွေ့ရောဖက်ငိုတာဟဲ့ဒီကောင်မလေးဘာဖြစ်တာလဲအဲ YouTube ပေါ်တော့နဲ့ဘာဖြစ်တာလဲပြောစမ်းမပြောနိုင်ဘူးငိုတာဟိုအမေရရိုက်မအမေရအော်ကြီးခဲ့ခြင်းနဲ့ဘာညာငါဘလို့အကုန်လုံးအဆုံစဉ်းစားပြီးတော့သူအောင်းငိုတာပေါ့ဟဲ့ပြောစမ်းမှချော့ရေးတွေဘာတွေတိုက်ချော့ပြီးတော့မှသမီးဘာဖြစ်လို့လွန်နေပြောလိုက်ကြတော့စီမောက်ပါလို့တော်ပြီအဲမလေးစီမောက်တာမြတ်ကွယ်နင့်မေတော့ဒီတိုင်းပြန်လိုက်မလူမပြန်ရဲဘူးအမေရရိုက်မပေါ့မဟုတ်တော့ပြီဒေါ်လေးနဲ့ပဲနေတော့မှအမိစီမသွားတော့ဘူးဒေါ်လေးနဲ့ပဲနေတော့မှဒေါ်လေးပဲမွေးစားတော့မှမွေးစားရင်သွားတော့မှထွက်သွားတော့မှခင်အဲ့လို့ဆိုဒေါ်လေးမွေးစားပါမယ်ခင်နေခဏလေးနေပြီးတော့မှသမီးဒေါ်လေးအင်ကြီးတွေလုံကြီးတွေသမီးဝန်လို့ရတာမဟုတ်ဘူးအဲ့တော့သမီးအင်ကြီးလုံကြီးတွေသွားကြည့်ကြအောင်ဆိုခင်သွားဆိုအမိုးမလိုက်ချင်ဘူးအမေရရိုက်လာပါဒေါ်လေးလက်ပါပါတယ်ဆိုခေါ်သွားအင်ရောက်သွားခေါ်ရပြောနေပြီလေအမေတခုသမီးတခုကြားနေတော့မဟုတ်အကုန်မလေးဘယ်ကနေပြန်တော့ဟဲ့ဘလို့ဖြစ်လာတာတော့ဘောတထိတ်တိတ်ဖြစ်တာအဲ့ကျမအမခဏလေးခဏလေးဆိုညီမဖြစ်တဲ့ပုဂ္ဂိုလ်ကသမီးကိုတက်တက်ဘေးနာချပြီးတော့အမကိုပြောပြတာဘောဒီလိုပဲစီပါဒီလိုမှောက်လို့အဲ့ဒါသမီးလုပ်တဲ့လူကဒီလိုမျိုးဆိုကဲသမီးစိတ်မဆင်းရဲဘူးလားဆင်းရဲလားဘာဆင်းရဲမလဲတွေ့ကြည့်ဘောအကုန်လုံးရိုက်မှရောအော်မှရောခင်မှရောအင်းနီနာချင်းတွေကလာကြည့်မှရောသူ့ကောင်လေးများပါလာဘယ်နဲ့လုံမရောအကုန်လုံးဘလို့စိတ်ဆင်းရဲညီမလုပ်တဲ့လူကပြောပြတယ်အမသမီးကိုမရိုက်ပါနဲ့ဘာညာဘာညာပြောတော့အမေလုတ်တဲ့လူကပြုံးပြီးတော့အောင်မလီဟဲ့ငါမွေးထားတဲ့သမီးနင်ပြောမှမရိုက်ရမှန်းလားငါဘာလို့ရိုက်မှာတော့ကဲကဲတော့နင်းနင်းစိတ်အေးအေးပြန်သမီးသာထားခဲ့ပြန်သွားပြီညီမလုတ်တဲ့လူကအဲ့ဒီကြမှာအမေလုတ်တဲ့လူကအဲ့ဒီကြမှာလက်မြောက်ပြီးတော့သမီးပခုံးလေးကိုပုတ်ပြီးတော့သမီးရေဒါများကြောက်စရာမှမလိုတာအမေနဲ့သမီးဒါပဲရှိတာလေပဲလို့ပခုံးလေးပုတ်ယုံလေးပုတ်တာသားတို့သမီးတို့ဆယ်တန်းစာမေးပွဲဆိုတာပခုံးပုတ်ယုံလေးပါအလငားနေရင်ကြောက်ပြီးတော့ရေးစားနဲ့ထွက်ပြေးမယ်စိတ်မကူးနဲ့လို့ဟောခဲ့တာလူတိုင်းလူတိုင်းမှာပြဿနာတွေရှိတယ်ပြဿနာဖြေရှင်းရတယ်ဆိုတာပြဿနာနဲ့ကြုံရတယ်ဆိုတာပြဿနာကိုပခုံးလေးပုတ်ယုံမယ်မတိုင်ငယ်ကအမေရိုက်မလားအော်မလားအိနီနာချင်းနေကြည့်မလားကောင်းလေးကြည့်မလားဆိုတွေးပူနေရတာကိုကတဘောပေါက်တာခုပြောတာကိုပြဿနာကိုအခုပြဿနာမျိုးစုံတွေကြိုခဲ့တာလဲကြိုခဲ့ပြီရင်ဆိုင်နေရတာလဲရင်ဆိုင်နေရပြီအဲ့ဒီပြဿနာကိုထင်နေတာကကျိုးတုပ်ပြီးရိုက်မယ်အောင်မိနေတာဟုတ်လားပြဿနာဆိုတော့ကိုကျိုးတုပ်ပြီးရိုက်သလားဘာလေးလုပ်ရောပခုံးလေးပုတ်ယုံလဲအောင်မလေးကွာဒါလေးများဆိုပေါ်ပေါ်တန်တန်မလုပ်ပါနဲ့ကလေးတွေမလို့ရေကမောကပြောခဲ့တာအရေးကြီးပါလေလောကမှာဘယ်ဟာကြောင့်များအရွယ်ကြခံပါလဲဘယ်ဟာကြောင့်များအိတ်မပြောခံပါလဲဘယ်ဟာကြောင့်များကိုယ့်ဟာကိုယ်တတ်သိခြင်းတော့အတိစဉ်းစားတာလဲဘယ်ဟာကြောင့်များကိုယ့်အိမ်ကနေဆင်းပြေးခြင်းရတာလဲတွေ့ကြည့်လောကကြီးမှာရှိသမျှပြဿနာဘာလေးလုံယုံမဲအခုဒီလူတွေကပခုံးပုတ်မဲ့ထင်တာလားကိုယ်ကြိုးတုပ်ရိုက်မဲ့ထင်တာလားဟမ်ဟုတ်လားပေါ်ပေါ်တန်တန်မလုံးနဲ့တော့တအားအရေးကြီးပါတယ်တလောကလုံးဒုက္ခသစ္စာလို့ပြောထားတဲ့ဒီယုတ်လေးပဲကိုယ်စိတ်ကလေးကိုပုတ်ယုံပုတ်ပြီးသွားပြီကိုယ်မျက်စိလေးကိုပုတ်ယုံပုတ်ပြီးသွားပြီဒုက္ခသစ္စာလို့ခေါ်တဲ့ဒီနံတရားလေးပဲကိုယ်စိတ်ကလေးကိုပခုံးပုတ်ပြီးသွားပြီသဘောပေါက်လားခုပြောတာလောကကြီးမှာအဲ့ဒီသဘောသာပေါက်ခေါင်းကုတ်ရတယ်ဆိုတာလုံးဝမရှိဘူးအဲ့ဒီသဘောသာနားလေမျက်စိမျက်နှာပြည့်ရတယ်ဆိုတာမရှိဘူးတကယ်ပြည့်နေတာကပခုံးပုတ်လို့ပြည့်အမေနဲ့တွေ့ပြီးပခုံးပုတ်လို့ပြည့်တာလားမတွေးခင်ပြက်နေတာလားဩဟုတ်လားဩသဘောပေါက်သဘောပေါက်ဘယ်နဲ့လုပ်ပါမလဲဟာငါလူကြီးအထက်လူကြီးကဘလို့အောက်လူကြီးကဘလို့ဘေးလူကြီးကဘလို့အမလေးရှုပ်ချက်ကိုခတ်လို့ဟိုတငယ်ချင်းကဘလို့ဖြစ်မှလဲဒီတငယ်ချင်းကဘလို့ဖြစ်မှလဲအကုန်လုံးလေထဲ့လိုက်ပေါ့ကောင်လေးကဘလို့ဖြစ်မှလဲကောင်မလေးကဘလို့ဖြစ်မှလဲဆိုပြီးတော့အကုန်သာထဲ့လိုက်အကုန်လုံးဟာပိဿဒ္ဒဒဝေဇံသက္ခုဝေကျင်တံပတိဆိုင်တံတိရဏဝုတ်ထိုးပြီးတော့ပါအကုသိုလ်ဇောတွေစောကုန်တာပဲအကုသိုလ်ဇောတွေ
ซอกุนนาเวสိတ်มันต้วยดันเนี่ยပြောရင်တော့มโนราดาဝင်ဇန်ဗောဟုတ်တယ်မလားมโนราดาဝင်ဇန်ပြီးတော့ဝုတ်ထောဇောသွားတာပါပဲဟုတ်တယ်မလားมโนราดาပြင်ဇန်ပြီးတော့နောက်ကဇောသွားတာပဲဝုတ်ထောပြီးအဲ့ဒီဇောကကုသိုလ်ဖြစ်ဖို့ဆိုရင်မတိုင်ခင်ကဘာလုပ်နေတာလဲပူနေတဲ့ယောနိတော်လားအာယောနိတော်လားအားကြောက်စရာကောင်းတာဟုတ်လားဒီလူတွေသိမှကြောက်တလားဟမ်ဖေးကြောက်မှတော့တရားမရှိပါဘူးဒီကောလံကောလံနဲ့မင်းတို့တော့ပြင်မကြောက်ကောလံကောလံနဲ့ဆိုင်ပြင်တဲ့နေ့မွေးတဲ့နေ့ဂရုကိုမဆိုင်တဲ့ဟာတွေပြင်ချင်းတရားတော်တတိမရတဲ့ကဲဒါနဲ့ပြင်မကြောက်လားမကြောက်ဘူးလားကြောက်မှပေါ့အမေရိတ်မှကြိုးပူတယ်လို့ကိုနောက်ဆုံးကုံကုံပြောမယ်ပြင်ချင်းသဘောဆိုတာကိုကသိကံနေရင်ကိုယ်စိတ်ကလေးပါလေပခုံးပုတ်ယုံလေးတင်ပခုံးပုတ်ယုံလေးတင်ကိုယ်စိတ်ကူးတယ်လို့များပြေတာပြင်မမ်းမယ်အောင်မေ့သလားตบปอกเยอะแล้วไม่ดีหรอกตูรู้ห่ออ่ะฮะน้าเลยล่ะแต่ดีอ่ะชื่อชอบสัญญาฤาดิ There is no สัญญาทําไมปอกๆไม่หลบกันนี่ปอกๆไม่หลบกันนี่อภิธรรมสระเน้นๆบาเลยตื่นมวยบาเลยนี่เปสัตตระวินสักขุวิญญาณตําไม่ใส่ตํานีนะวุฒโธมโนราดาวินสังก็นี่โหเบ็ดกูอเปียงเลยသောကိုအပြောင်းလေးမှာဗာလေးအရေးကြီးနေတာလေယောနိတော်ယောနိတော်မနတိကာရဆိုတဲ့အဲ့ဒီဓာတ်ကလေးဟာအဲ့ဒီစိတ်ဓာတ်ကောင်းလေးဟာငယ်ကလေးကရှိခဲ့ရင်သောသောကလေးကရှိခဲ့ရင်စေတနာမဖြစ်ခင်ကလေးကရှိခဲ့ရင်မသိခင်ကလေးကရှိခဲ့ရင်ဒီလူဟာဘာကြုံကြုံဇောကြရင်ကုသိုလ်ကုသိုလ်ကုသိုလ်တွေအရေးကြီးပဲဖြစ်တယ်နားလည်တယ်နော်ဇောကြရင်ဘာကြီးပဲဖြစ်နေတာလဲကုသိုလ်တွေကြီးပဲဖြစ်နေတယ်အဲ့လိုမျိုးနေသွားရမှာအဲ့ဒါမို့ခဏခဏလဲ့လဲ့ပြီးတော့ပြောခဲ့တယ်နားမလဲနားလဲအောင်ပြောခဲ့တယ်စိတ်ထားကောင်းလေးစိတ်ထားကောင်းလေးဆိုတာအဲ့ဒါကိုယ်စိတ်ထားကောင်းလေးရှိရင်တရေ6တောင်မကြောက်ဘူးကုသိုလ်စောကြရဲဟုတ်လားတရေ6တောင်ကအကုသိုလ်ဝိပက်အကျိုးပေးတော့လည်းပဲပိဿဒတော်ဝိသံသကုဝိညာဉ်တံတရိဆိုင်တန္တိနာဝေါထောတိအကုသိုလ်တွေအကျိုးပေးနေတော့လည်းပဲစောကြရင်ပါကြကုသိုလ်ကြမှာဒါမြင့်ဒီဝိပက်စိတ်ဒီရှိကပြောခဲ့တဲ့ပိဿဒတော်ဝိသံသကုဝိညာဉ်တံတရိဆိုင်တန္တိနာဝေါထောအဲ့ဒီ5မျိုး5မျိုးမြင်နာကြားတာနာနာစားတာထိတာတွေးလို့သိတာဒီအဲ့ဒီအာယုံတွေအဲ့ဒီအာယုံတွေအဲ့ဒီအာယုံတွေနဲ့ဆုံတဲ့အခိုက်ခါရှိကစိတ်တွေဒီကုသိုလ်ဝိပက်အကုသိုလ်ဝိပက်တို့တို့ကြကြတယ်နမကြမှာမိမိတို့ကဘယ်ကြမှာခြေလင်စွမ်းရှိရမှာလဲဇောကြမှာကုသိုလ်ဇောကြအောင်ခြေလင်ရမှာအဲ့ဒီကုသိုလ်ဇောကြဖို့ကသူကြမှာခြေလင်ရမှာလားဘာလို့မတိုင်ခင်ကလေးကယောနိသောမနတိကာဏစိတ်ထားကောင်းလေးတရားလိုချင်တဲ့စိတ်ကလေးရှိရင်ဆရာကောင်းတမန်ကောင်းတွေမိခွဲဆရာကောင်းတမန်တော်ကောင်းတွေပြောတာကိုနားထောင်ပြီးတော့လိုက်ကျင့်အဲ့ဒီလိုက်ကျင့်နေတာကဘာပြန်ဖြစ်ပြန်ရောယောနိသောမနတိကာဏဖြစ်ပြန်ရောစိတ်ထားကောင်းလိုက်ကျင့်အခုတရားနာလိုက်ရတော့ကိုသိသွားပြီလောကကြီးမှာပြဿနာဆိုတာဘာလေးပဲလောက်တာလဲပခုံးလေးပုတ်တာကရဲတဲ့နဲ့ထူတာသူတို့ထင်တာကရဲတဲ့နဲ့ထူတာကြီးသူတို့ကပြောတယ်ဟမ်ဖုံဖုံဖြစ်တခါမှစိတ်မညစ်ဘူးလားဖုံဖုံဖြစ်လာလာမေးတယ်လေဟုတ်ကလေးတွေဆိုပို့သိုးတယ်ဟိုသေးသေးလေး20ဝန်းကျင်အရွယ်နေပုံပုံပုံဖြစ်ပြုံးပြုံးပြုံးနေဘလို့ဖြစ်လဲကျောင်းမှလည်းနိုင်ငံသားတွေလာလာမေးတယ်ဆရာတော်မလုပ်ဘူးဆရာတော်ပြုံးနေကမ္ဘောဒီးယားကတပတ်လာမေးတယ်ဦးစင်းလေးအဲ့တော့ဦးစင်းမေတော်ကြီးဆုံးပြီးတော့တိတ်မကြသေးဘူးတပတ်တော့မကြသေးဘူးရက်လည်ပြီးဟုတ်တယ်ရက်လည်ပြီးတိတ်မကြဆယ်ရက်မကြဦးစင်းတို့လက်ချသွားပြီးလည်းမပြတ်ပါဘူးကမ္ဘောဒီးယားဦးစင်းလေးကလာမေးဆရာတော်တဲ့သူမျက်နှာမိုင်းဆရာတော်ဆရာတော်အမိဆုံးလို့အေးဟင်းဆုံးတာလည်းမသိတာဘူးဆရာတော်မျက်နှာကပြုံးနေတာပဲဒီလိုပဲဖြစ်ဖြစ်နေအများတန်းဒီလိုပဲပြုံးနေဆရာတော်ဘလို့ကြင့်ဘလို့မှကြင့်မအောင်ကွာလို့ငါမေးသေးတာငါဝန်းတော်သားလေအားတဲ့ငါဝန်းတော်သားလေဟာမဟုတ်ပါဘူးတဲ့ပြောပါဆရာတော်ရဲ့အဲ့ဒါဘလို့ကြင့်ဘလို့မှကြင့်မအောင်ဘူးလို့ဘယ်သူသေးတယ်နော်သေးတာလို့ပုံဝန်းတာတာကတရားကြသွားလို့ငါဝန်းတော်သားသေးတယ်လို့ဟုတ်ဘူးဆရာတော်အကောင်းမေးတာတဲ့အဲ့အကောင်းပြောတာပဲဟုတ်ဘူးတဲ့တပည့်တော်အဖေဆုံးသွားလို့တဲ့လူသူမျက်နှာမိုင်းနေတာဆုံးသွားသူခင်နာမည်လည်းမမှတ်မိတော့ပါဘူးဟာအမေဖေဆုံးသွားတာငါတော့ဝန်တာတာမောင်ဝါလို့ဟမ်နဲ့ဘလို့ဝန်တာတာအခုတွက်ကြည့်လေပါလို့ငါမှကုသိုလ်တွေမရှိဘူးလားမင်းသိလားလို့ငါအမြဲတမ်းခိုးဆန်းဒီနေနေတာမင်းမသိဘူးဟာသိတာပေါ့တဲ့ငါမှ perfection နဲ့ပါရမီတွေမရှိဘူးလားရှိတာပေါ့တဲ့မင်းအဖေကမသိရင်မောင်ဝါလို့ငါအမြဲလမ်းဝေသူရချင်မှရမှာလို့အခုမင်းအဖေသေးတော့ငါနဲ့မင်းနဲ့ခေါ်ကြဆိုလို့ခေါ်ပြီးတော့မင်းကုသိုလ်လည်းအမြဝေမယ်ငါကုသိုလ်လည်းအမြဝေမယ်လို့မင်းဘလောက်ဝန်တာဆရာကောင်းကြည်သမ်းလဲမျက်နှာလေးမိုးကြည့်ပြီးတော့နည်းနည်းပြုံးလာတယ်
ဆရာတော်အဲ့လိုဆိုဝေချအောင်နဲ့အများကြီးကဲအဲ့လိုဆိုငါမှရှိတဲ့ကုသိုလ်တွေပါရမီတွေကိုင်းအဲ့နာတွေအများဝေပါတယ်အများဆိုမဲ့သူဘက်တာတို့ရောခေါ်သေးတယ်ကိုင်းပြုံးသွားတယ်ပြဿနာဆရာပခုံးလေးပုတ်ရုံလားဘာမှစိတ်ထဲမှာဆင်းရဲစရာရှိပါဘူးအရေးကြီးတာကိုကဘလောက်ပဲရှိကဝိဘက်တွေကကောင်းတာကြုံကြုံမကောင်းတာကြုံကြုံအာယုံကုန်ကြုံမှာပဲဒီကောင်းတာမကောင်းကိုကဘာရဖို့အရေးကြီးတာပဲကုသိုလ်သောစောဖို့ကုသိုလ်သောစောဖို့လောကကြီးကခက်တာလာဘောအနာဘောဒါလည်းကြုံမှာပဲဒီအာယုံယတောအယတောဒီဟာဒီလည်းကြုံမှာပဲနိဗ္ဗာန်ပတ္တန်လည်းကြုံမှာပဲဒုက္ခဒုက္ခလည်းကြုံမှာပဲအိဋ္ဌယောအနိဋ္ဌယောအတိအိဋ္ဌယောကြုံမှာပဲကြုံရင်လည်းအာယုံသာကြုံကုသိုလ်သောစောတတ်အောင်နေတတ်ရင်လေဘလောက်အရသာရှိလိုက်မလဲတွေ့ကြည့်ဝိပဿနာဉာဏ်ဝိပဿနာဉာဏ်ရအောင်အားထုတ်ခြင်းနဲ့ဆိုရင်အဲ့ဒီယောနိသောမနတိကာရတရားလိုခြင်းနဲ့စိတ်ကလေးရှိရပါတယ်တရားတော့မလိုခြင်းဘူးအာယုံကောင်းလိုခြင်းနေရင်ပင်ပန်းပါလေရရင်လည်းပဲတမထပဲဖြစ်ပါဘယ်တော့မှလာဘောရတော့ပတ္တန္တသုခံကြီးပဲလောကဒဏ်တချမ်းပဲအကောင်းကြီးပဲမလာပါဘူးလောကဒဏ်အကောင်းကြီးပဲတချမ်းပဲမလာပါဘူးမိမိတို့တွေကလောကဒဏ်ကိုမျက်နှာလိုက်ပြီးအကောင်းကြီးပဲမျောနေလို့ကတော့ဘလို့မှမဖြစ်နိုင်ဘူးတဲ့လောကကြီးမှာနေလို့ထိုင်လို့တတ်မှာမဟုတ်ဘူးတမထသမားတွေဇန်ရှောတယ်ဆိုတာမနေတတ်မထိုင်တတ်လို့ဝိပဿနာသမားတွေဟာညံရှောတယ်လို့ထုံးစံမရှိပါဘူးတဲ့သူတိသူသဘောပေါက်တော့အဆင်ပြေနေတာသဘောပေါက်လားမသိဘူးခုပြောတာဒါမြင့်မိမိတို့အဲ့ဒီဇောမျိုးဖြစ်အောင်ထိယောနိတော်မနတိကာရနေတတ်ရင်ကာမစိတ်54ပါးမှာကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလားကုသိုလ်ဇောပဲကြပြီကိုသောဆိုတာကကုသိုလ်အကုသိုလ်ကရိယာလေးကြားတယ်ဟုတ်တယ်မလားဒါမြင့်ဇောမှာကုသိုလ်အကုသိုလ်ဆိုတော့အကုသိုလ်12ပါးရှိတယ်လीလောဘဇော7ပါးနဲ့ကြာနိုင်တယ်ဒေါသဇော2ပါးနဲ့ကြာနိုင်တယ်မောဟမောဇော2ပါးနဲ့ကြာ12ပါးကာမစိတ်54ပါးမှာအကုသိုလ်က12ပါးကုသိုလ်ကမဟုတ်ဘူးအဲ့ဒါကအကုန်လုံး22ပါးကအကုန်လုံးအခုကာမဝဆရာစိတ်54ပါးမှာဆိုဘယ်လောက်ပဲရှိ7ပါးပဲရှိတယ်တနည်းပြောမှဆိုဇောကြနိုင်တာကအကုသိုလ်12ပါးကုသိုလ်10ပါး20ပဲ။ဇာနဲ့34ပါးက34ပါးကြနိုင်လား။အာရိစိတ်18ပါးကြနိုင်လား။မကြနိုင်ဘူး။ဟုတ်ပါဘူးခုနပေါင်းလိုက်တော့ဘယ်လောက်လဲ။20။ဝိပဿစိတ်ဘယ်လောက်လဲ။ဝိပဿစိတ်ကဘယ်နှပါးလဲ။ဟာကမစိတ်24ပါးမှာဘယ်လောက်ပါမလဲ။ဝိပဿစိတ်က10ပါးဟုတ်တယ်မလားဝိသိတ်ရှိပါကြနိုင်လားမကြနိုင်ဘူးဟောကရိယာစိတ်ကကိုယ်နဲ့မဆိုင်ဘူးဟုတ်တယ်မလားကိုယ်နဲ့မဆိုင်တာဘုရားယဟနာတွေတည်းဆိုင်တာအဲ့တော့ရှစ်ပန်းရှစ်ပန်းနဲ့12ပန်းဖယ်လိုက်ဟောကအာဟိစိတ်18ပန်းဖယ်လိုက်ဆိုတော့30ဖယ်လိုက်ကိုယ်နဲ့မဆိုင်ကိုယ်နဲ့ဆိုင်တာကတကယ်ဇောကြအောင်ကြိုးစားရမှာက20တဲကရွေးရမယ်အကုသိုလ်12ပန်းတဲကကုသိုလ်10ပန်းတဲကပေါင်း20အဲ့ဒီ20တဲကဘာကြီးဖြစ်အောင်ကြိုးစားကုသိုလ်ကြီးပဲဖြစ်အောင်ကြိုးစားဟေးအဲ့ဒီနာနေကြမှာကုသိုလ်ဖြစ်အောင်ကုသိုလ်ဖြစ်အောင်လုပ်ရမှလားစိတ်ထားလေးကောင်းနေရမှာဒါကြောင့်မို့ဦးဇင်းလေးတောင်းတော့မှန်မှန်နဲ့တွေ့တဲ့လူတိုင်းကိုတော်တော်ပြောလာပါလေခုတော့ကလေးတွေတရားစခန်းဖွင့်ရင်အဲ့ဒါပဲပြောစိတ်ထားကောင်းတာမွေးစိတ်ထားကောင်းတာမွေးကလေးတွေကြတော့ယောနိတော်မနတိကာရလေးမွေးဘယ်တက်နိုင်မှနားမလည်ဘူးလေကလေးသွားပြီးယောနိတော်တွေဘာတွေသွားလုပ်လို့ဘယ်ရမှာကလေးပြောလို့ရှိရင်ပါလေစိတ်ထားကောင်းတာမွေးဘာဖြစ်ဖြစ်ကိုယ့်ကိုဦးစားမပေးနဲ့ကိုယ့်တည်းဦးစားမပေးနဲ့မနေ့ကဆွန်ညိုက်လာဖို့ဆွန်ညိုက်ညအကြီးလာဖို့လာဖို့တော့လေအမလီတသက်လုံးဟင်းညိုလည်းပါတယ်ငါနဲ့ပုံရည်ကြီးနဲ့ချက်ထားတာလည်းပါလက်ဖက်တုတ်တယ်ဆိုတော့လုံးကြိုင်ကြီးနဲ့အပြစ်လက်ဖက်ရောချင်းအောင်တုတ်တာချိန်50 60မသိပါဘူးမှတ်မှတ်ပြီးပါအဲ့ဒါနဲ့ကဲကပ္ပရတွေဟိုကပြတော့ကဲဟိုဝဇင်လာတော့မစားတော့ပါဘူးတခါမှအောက်ဆင်းမစားပြစ်ဘူးအဆောင်မှာသူများနေတယ်စားစေချင်တော့ကဲစားမယ်ဟိအောက်ဆင်းစားမယ်ဆိုပို့လိုက်ဗမာဘုန်းကြီးတွေရောရှိနေတခြားနေဝေးလိုက်ဆိုတော့အောက်ရောက်တော့ဗမာဘုန်းကြီးတွေမရှိဟိုဘက်အဆောင်သွားဆုံးသားသွားနိုင်ငံညာဘုန်းကြီးတွေရှိရှိနေတော့ဟင်းမကန်တွေကပိုးနေတာဟာလူဟိလူဟိုဘက်ပို့ဆိုအဲ့ဒီဝိတန်လုတ်တဲ့ကလေးတွေကိုပို့ဆိုအကုန်လိုက်ပို့ခိုင်းပို့တာဦးစင်းလေးတွေကတနာပါတယ်ဟင်းကပုံမှန်တခါလည်းလဲဒါဆိုတော့လေသိပြီးစားတာအဆင်မပြေဘူးနဲ့တူနိုင်ငံညာဘုန်းကြီးတွေကောင်းအောင်တော့ချက်ကြတာပေါ့လေမကောင်းတာကောင်းတာကတော့တပိုင်းပေါ့အဲ့ဒါစားကြတော့လိုက်ပို့တော့လက်ဖက်တုတ်ပကံလက်ဖက်တပုံချင်းတပုံ
အကျော်ရောခရမ်းညီလေးနဲ့အစိမ့်တို့ပစုံချောက်ကိုပဲဦးသိန်းထင်တယ်အကောင်50လောက်ရှိတယ်ဦးသိန်းသဘောမှန်ထားတယ်ပစုံချောက်လက်ဖက်ပကံပေါ့ကျန်တာလေးပြီးဆန်းတန်းချောက်လေးရောငါချောက်လေးရောပါတယ်ပေါ့လေကိုရှိမှမစားသေးဘူးနဲ့တို့လိုက်ွားပြုတ်လိုက်စကားပြောတော့စကားပြောတော့ဟိုကလာဦးဖုန်းကြီးလေးတွေကဘာပြောတော့ဆိုတော့ဆရာတော်တဲ့ဆန်းတိုင်းနဲ့သူအမြဲတော့မပြောဘူးတခါတလေတော့လေဆင်းဆင်းစားပြီးပါအောင်နဲ့ကိုယ်စိတ်ထဲမှာတနာအဲ့လိုနည်းနည်းသိကိုရင်ကတို့ကကျေနပ်တာပေါ့ဒါပေမဲ့ကိုကလည်းအဲ့လိုမျိုးကစားခဲတယ်ကိုစားတုတ်တုတ်စားထွက်လာအဲ့ဒီနေကတော့ gain တို့နဲ့နေလိုက်ပါအောင်ဆိုလိုက်စားစားကျန်နေဝိုင်းနေကအကုန်လုံးလက်ဖက်နဲ့အဲ့ဒီပကံနေခွဲတာပါတော့တဝိုင်းကြတော့လက်ဖက်ကခွဲထားတာမပါဘူးစောစောလည်းကိုကလက်ဖက်စားခြင်းသိစိတ်ကပေါက်တာအဲ့ဒါနဲ့စိတ်ကဘက်ဆိုကိုယ်စပွဲစိတ်ကရောက်သွားတာဟာငါစပွဲမှာလက်ဖက်ရှိတယ်ရှိပေးရကောင်းမလားမပေးရအဲ့လိုမျိုးစိတ်မဖြစ်ပေါ့သွားယူပြီးတော့ဘာလုပ်ပေးလဲပေးလိုက်တယ်ကိုစားတာတဲ့သူများကျူလိုက်ရတာကိုအရသာရှိတယ်ဒါမဲ့လို့သူတို့နဲ့ရောပေါ်ပြီးတော့ဇွန်းယူပြီးသူတို့ထက်ခတ်စားသေးတယ်ကိုလည်းစားရတာပဲသူတို့လည်းစားရတာပဲစိတ်ထားကောင်းဆိုတာကို့အတွက်မကြည့်ပါနဲ့ကိုယ်အတွက်မကြည့်တဲ့ပုံကိုသူများအတွက်ကြည့်ပဲကြည့်နေတဲ့ပုံကဟာဘာနဲ့ကြုံကြုံအကုသို့ဖြစ်ဖို့ဆိုတာအလွန်အလွန်နည်းသွားပါတယ်။တမပေါက်လားမသိဘူးခုကကိုယ်အတွက်ကြည့်ပဲကြည့်မှန်းလားလို့မေးကိုကိုကိုပြန်ပြီးပြောဘူးတယ်နော်နာမည်ကိုနာမည်ကိုခေါ်လို့ပြောဘူးတယ်မို့လားဟုတ်တယ်မို့လားကိုနာမည်ကိုခေါ်ကိုအတွက်ကြည့်မှန်းလားသူများအတွက်ကြည့်မှန်းလားအေးကြည့်နိုင်ပြီးတာပဲမနေ့ကအဲ့ဒီ AC ရ၄နာရီခွဲပြန်ရောက်စင်ကာပူနဲ့ဟိုဩစတြေးလျနဲ့ကလီးမန်နဲ့ညောက်လာကြပြီးတော့ဟိုတိရချင်းပေါ့လေလာပြီးတော့သူ့ရဲ့ assignment ကိုတနာကြီးကြော်တယ်စစ်ဖို့ပြောတော့ဖတ်ပြီးတော့ကိုကစစ်ပြီးပြန်မပြောနိုင်ဘူးမောနေကြိုက်မိဖတ်တာဖတ်စမ်းဆိုတိရချင်းကဖတ်တော့မှသူဖတ်တော့နေုံဒါမားတယ်အဒါမန်နဲ့ correction လုပ်ပေးတာပေါ့လေလုပ်ပြီးတော့ပြီးတော့6နာရီထိုးသွားပင်မန်းတယ်မနေ့ကလည်းပင်မန်းတယ်နေ့လည်းကြတော့လည်းပင်မန်းတယ်ညနေဆောင်လည်းပင်မန်းတယ်ဆေးရုံကအဲ့ဒါလူနာတယောက်ကဖူးကျင်လို့တဲ့လာပင်ငါမလိုက်လို့မရဘူးတော့ကွာချိန်တော့ချိန်ထားတယ်မတက်နိုင်တော့လာပင်းနေသူကပြောတာဘုန်းကြီးလုံနေပြီတဲ့သူများဖူးတာလေးများအตาလေးလိုက်ပါတော့တဲ့ကဲမောင်မင်းကြီးကလိုက်ပါမယ်လို့ဟိုကျဘာလုပ်ပါဘာမှမလုပ်နဲ့တဲ့ဖူးယုံလေးဖူးယုံလေးတဲ့အဲ့ဒါနဲ့ရောက်သွားတယ်ဦးဇင်းတို့ဟိုညိုတို့မှာပါအုံနောက်နဲ့အာမင်းတို့ရောက်သွားဗုဒ္ဓဘာသာပါပဲတခြားလူပြောပါလေအဲ့ဒါနဲ့ရောက်သွားပြီးတော့ဦးဇင်းကကျောက်တော့မလို့လူနာရှိထားပြီးအတားလေးထိုင်ပြန်လို့ဘယ်ဒီစိတ်ကြီးကဘယ်တတ်မှာအဲ့ဒါနဲ့ပြိတ္တိဘာတွေရွတ်ပြရသေးတာမို့အဲ့ဒီပြိတ္တိဘာတွေရွတ်ပြီးတော့ရွတ်ပြီးတော့ပြန်ချတာဩကိုယ်စိတ်ထဲမှာကြီးတော့ကြီးနူးမိတာပေါ့လူနာသွားကြည့်ပြီးငုတ်တုတ်ပြန်လာတာမဟုတ်တာကိုကကိုယ်စိတ်ထဲမှာကုသိုလ်တွေထပ်ဖြစ်တာပေါ့နန်းလေစီဂျင်နာကကို့အတွက်မကြည့်ပဲနဲ့သူများအတွက်ကြည့်သူများအတွက်ကြည့်တဲ့အခါမှာလည်းကို့ကုသိုလ်ဖြစ်အောင်ကြည့်အရေးကြီးတာကုသိုလ်ဖြစ်ဖို့ပဲခယူးဆိုင်ဘာကုသိုလ်လို့တော့မပြောလို့ပါဘူးကုသိုလ်မှန်သမျှဟာနိဗ္ဗာန်ကိုရောက်အောင်အထောက်ပံ့ပြုတာပါကမ္မဝဆရကုသိုလ်မှန်သမျှနိဗ္ဗာန်ရောက်အောင်အထောက်ပံ့ပြုတာပါပဲဒါနသီလသမထဝိပဿနာအကုန်လုံးပါပဲအခုတယုတ်ခွဲတဲ့နည်းပြောရင်မိမိတို့တွေအတိတ်ဘဝဘုံကဆရဏဘဝကုပိစေတပိစတော်တော်ဝိသသကုဝိညာဉ်တံပိဆိုင်တဏိနဝုထောဇောပြီးသွားပြီအဲဆိုဝုထောတိပြီးသွားတော့ဇောအကြမှာကုသိုလ်အကုသိုလ်ဘာအရေးကြီးလဲစိတ်ထားကောင်းလေအရေးကြီးတယ်အဲ့ဒီစိတ်ထားကောင်းမှမှဉာဏ်ပန်လားမပါဘူးလားဉာဏ်ပန်ရင်ဉာဏ်ပန်ပြုတ်တိဟိတ်ကုသိုလ်ဉာဏ်မပန်ရင်တော့ဉာဏ်ဝိပယဒွေကုသိုလ်ပဲဖြစ်မှာအကုသိုလ်တော့မဖြစ်ဘူးနော်ဒွေကုသိုလ်ပဲဟုတ်လားမိမိတို့တွေကုသိုလ်ဖြစ်တာချင်းတူတူဘာရှိနေရမှာဉာဏ်ရှိတာဉာဏ်ဆိုတာအဲ့ဒီနာကျမှလာဟိလို့ခေါ်ရရလို့ထုံးစားမရှိဘူးအစောကြီးကလေးကဘာရှိနေရမှာဉာဏ်ရှိနေမှာစိတ်ထားကောင်းယုံနေမရဘူးစိတ်ကောင်းယုံလူကောင်းယုံနေမရဘူးစိတ်ကောင်းယုံနေမရဘူးဘာကောင်းအောင်ညာကောင်းညာလူကောင်းစိတ်ကောင်းညာကောင်းဟုတ်ကဲ့ဘူးပါတရားအထုတ်တဲ့ပုဂ္ဂိုလ်ဒီကိုကိုကိုပြန်ကြည့်ပါဦးဇင်းတို့ခုနေ့တရားစခန်းမှာနောက်ဆုံး3ရက်ပြီးတဲ့နေ့နောက်ဆုံးတရားကိုယ်မှာဘာဟောပြလိုက်တုံးဆိုတော့နန်းရဝန်ထမ်းလို့ဟောပြပါဝိပဿနာအလုပ်အထုတ်တဲ့ပုဂ္ဂိုလ်ဒီအတွက်အရေးကြီးပါတကယ်တရားလာအထုတ်လာတဲ့အခါမှာဟောဒီမှာတရားအထုတ်တဲ့ပုဂ္ဂိုလ်ဒီအထုတ်နေတဲ့နေရာမှာနှမျိုးရှိပါတယ်လူပန်းပြီးတော့အထုတ်ရတာနဲ့စိတ်ပန်းပြီးအထုတ်ရတာဘယ်နှမျိုးလဲတချို့လူပန်းနေနော်တချို့လူမပန်းတော့ဘူးဗါလေစိတ်ပန်းနေတယ်ဒီလူတွေကလူပန်းတာလားစိတ်ပန်းတာလူလည်းမပန်းဘူးအားလည်းမထုတ်ဘူး
တချို့လူအတင်းသင်းမေးပြီးတော့လုတ်တဲ့လူတွေရှိတယ်အဲ့လူကြပါသေးလဲလူပန်းနေတယ်နောက်ကျတော့ဒီလိုဣရိယာပုဒ်တွေကအဓိကမဟုတ်ဘူးစိတ်အလုပ်ပဲဣရိယာပုဒ်ကနေသားတယ်လို့လျောင်းထိုင်ရတော့အစားတောင်းတွေကတင့်တော်တယ်လို့အဲ့လိုဆိုတော့လူမပန်းတော့ဘာပန်းမလဲစိတ်ပန်းမိတယ်အထုတ်လန်တော့သဘောမပေါက်သေးတော့စိတ်ကပန်းတယ်သဘောမပေါက်သေးတော့စိတ်ကပန်းတယ်သဘောမပေါက်သေးတော့စိတ်ကပန်းတယ်ဟိုလိုလုံမလားဒီလိုလုံမလားဟိုလိုဒီလိုလုံမလားဒီလိုလုံမလားအခုမှတ်တဲ့ရှုတဲ့သူတွေရှိတယ်လေဦးဇင်းတို့ခေါနေကြတရားနဲ့ပြောရင်လိုက်ပြီးတော့ကြည်တာရယ်စောင့်ကြည်တာရယ်ဖြစ်တိုင်းသိတာရယ်သုံးမျိုးကိုကြည်နာကိုသိတာနဲ့ပြောရင်လိုက်သိစောင့်သိဖြစ်တိုင်းသိပေါ့လိုက်မှန်စောင့်မှန်ဖြစ်တိုင်းမှန်ပေါ့ဒါမြင့်လိုက်မှန်နေတဲ့ပုဂ္ဂိုလ်ဟာတစ်ခုကိုမမိမိအောင်လိုက်မှတ်တာမရှိဘူးလားရှိလားအဲ့ဒီတခုကိုမှတ်နေတဲ့ပုဂ္ဂိုလ်ကဒါကြီးပဲတွေ့နေတွေ့နေရင်နောက်ထပ်ဘာမှတ်ရမလဲလို့သူပါဖြစ်လာတယ်။မေးကိုမေးလာတယ်။သဘောပေါက်လားမသိဘူး။နှာခေါင်းမှတ်ရကနေဘိုင်းမှတ်ရအောင်မလား၊ရင်ဘတ်မှတ်ရမလား၊ဟိုဟာမှတ်ရမလား၊ဒီဟာမှတ်ရမလားလို့မေးတဲ့သူဒီစောင့်ကြည့်နေတဲ့သူကလား၊လိုက်ကြည့်နေတဲ့သူလေလား။လိုက်ကြည့်နေတဲ့သူဟာဘာကြည့်ရအောင်မလဲ၊ဘာမှတ်ရအောင်မလဲလို့မေးနေကြတယ်။တကယ်တမ်းမိမိတို့ကစောင့်တန်ကြည့်နေရင်ဘာမှတ်ရအောင်မလဲလို့မေးစရာမလိုတော့ဘူး။သဘောပေါက်လားတတိရှိရင်စောင့်ကြည့်တတ်သွားပြီတဲ့စောင့်ကြည့်တတ်နေတတိရှိပြီအဲ့ဒီတတိရှိနေဘာလိုက်မှတ်ရအောင်မလဲလို့ဒီလူတွေကိုပေတံကိုတိုင်းတော့ဟုတ်လားဘာမှတ်ရအောင်မလဲဆိုတဲ့သူကစိတ်ပင်ပန်းနေတယ်စောင့်ကြည့်နေတဲ့သူကစိတ်မပင်ပန်းတော့ဘူးဒီလူတွေလူပင်ပန်းတာလားစိတ်ပင်ပန်းတာလားလိုက်မှတ်နေရင်စိတ်ပင်ပန်းနေဣရိယာပုတ်အတင်းအကျပ်လုပ်နေရင်လူပင်ပန်းနေလိုက်မှတ်နေရင်စိတ်ပင်ပန်းနေစောင့်ပြီးတော့ရှုနေမှတ်နေရင်လူလည်းမပင်ပန်းဘူးစိတ်လည်းမပင်မောဘာပင်မန်းတယ်လဲလို့မေးဉာဏ်ပင်မန်းတယ်ဘာလို့ဉာဏ်ပင်မန်းတယ်လို့မေးရင်မနိုင်တဲ့ဝန်ထမ်းခြင်းလို့အဲမို့နိုင်ရန်ဝန်ထမ်းဆိုပြီးတော့ဟောပြီးခဲ့တာပါနိဗ္ဗာန်မမြင်သေးဘဲနဲ့နိဗ္ဗာန်လိုခြင်းနဲ့အဲ့ဉာဏ်ပင်မန်းနေတယ်ကိုကရုပ်ပဲမြင်ရုပ်ပဲဉာဏ်ကန်းကြည့်ပေါ့နာမဲမြင်နာမ်ကန်းကြည့်ပေါ့ကိုဉာဏ်ကရုပ်ပဲထမ်းနိုင်တာကိုနာမ်ထမ်းခြင်းသိယုံပဲရှိမှာပေါ့ပင်မန်းမှာပေါ့ကိုကရုပ်နာမဲမြင်နေတဲ့တခြားနိဗ္ဗာန်ကိုမြင်ခြင်းလို့လေထမ်းမှမထမ်းနိုင်တာနောက်ဆုံးကုန်ကုန်ပြောတိုးတာလေးပဲသိတော်ပြီပေါ့ဒါပဲမတိုးတာပဲသိတော်ပြီပေါ့လှုပ်တာလေးသိတော်ပြီပေါ့မလှုပ်တာသိတော်ပြီပေါ့သူဖြစ်တာလေးသိတော်ပြီပေါ့ကိုနိုင်ရထမ်းရမှာလားမနိုင်တာထမ်းရမှာလားနိုင်ရထမ်းတဲ့သူကအမြဲတမ်းသတိရှိပြီးတော့ဆက်သွားနိုင်တယ်မနိုင်ရထမ်းခြင်းတဲ့ပုဂ္ဂိုလ်ကစိတ်ပြက်လက်ပြက်နဲ့သတိတွေတို့ဉာဏ်တွေတုံးပြီးတော့ပြည့်စည်သွားနိုင်တယ်ဒါကြောင့်မို့ကုသိုလ်ဇောကြအောင်ကြိုးစားကုသိုလ်ဇောထဲမှာဉာဏ်ဖြစ်အောင်ကြိုးစားလူပင်ပန်းမခံနဲ့စောင့်ကြည့်စောင့်ကြည့်တဲ့အခါမှာစိတ်ပင်ပန်းတတ်အလိုက်မှတ်နေတဲ့အခါမှာစိတ်ပင်ပန်းတတ်တယ်ဘာလို့မှစောင့်ကြည့်စောင့်ကြည့်နေတဲ့အခါမှာလူလည်းမပင်ပန်းတော့ဘူးစိတ်လည်းမပင်ပန်းတော့ဘူးဒါမဲ့ဘာပင်ပန်းတတ်လဲအဲ့ဒီစောင့်ကြည့်ရင်းနဲ့ကိလေသာတွေကအတင်းလိုက်ထမ်းခိုင်းနေလို့ဉာဏ်ပင်ပန်းနေတာဉာဏ်မပေါ်တာပါတဲ့ဒါတော့မို့ကိုနိုင်ရာကိုထမ်းနေဆိုတဲ့ဝန်သဘောပေါက်ပြီးတော့ကိုတိတာလေးကြည့်နေကိုတိတာလေးနဲ့ကိုနေရင်လူလည်းမပင်ပန်းဘူးစိတ်လည်းမပင်ပန်းဘူးဉာဏ်လည်းမပင်ပန်းဘူးအရေးကြီးတာကဉာဏ်လားတတိလားတတိလားတရားလိုချင်တဲ့စိတ်လားစိတ်ထားကောင်းလေးအရေးကြီးပါလေတဲ့စိတ်ထားကောင်းလေးရှိအောင်ကြိုးစားနိုင်သဖြင့်လူလည်းမပန်းစိတ်လည်းမပန်းဉာဏ်လည်းမပန်းမင်းနဲ့နိဗ္ဗာန်ကိုတက်လန်းရရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်းကဲအလုံးပဲအမြဲပြီးဝင်လိုက်ကြရအောင်ဤသောပြုရာပနာမနေဒါနာသီလအာဝိနာဟုမြတ်ကောင်းမှုကိုမိသစေယညာတကံယမရာဇာဣန္ဒာတကသာသာဥတ္တောကောင်းကောင်းသိသိသိဖြင့်ဗညာသတ္တဝါအနန္တတို့အားရကြပါစေအမြဝေသိထောကုသမမြတ်ပုံညာကိုအမြရာ၍ဆံသာကြသည်ရှိကြပါစေကုန်သောအမြအမြရူရာမူကြပါကုန်သောသာသီသာသီသာဓုအမြအမြအမြယူရာမူကြပါဆုံးသာသာဓုသာဓုသာဓု